แล้วทีนี้มาจะเราไปเอาว่าไม่เจ้าอย่างดีกว่าก็ได้คอนโทรลมาแต่สบายดีกว่าเนาะปีซีรีส์จะเราก็คอลงตีเก็บบีทีนี้มาก็รอ UA สตาร์ทไปเลยล่ะมั้ยถ้าแม้โล DOA ก็ไม่เลล่ะเกมอ่ะยังก็เราตีเต็มน่ะชื่อเอ้อก็บาเลยสรุปเราซิมเบอร์นี่ตีอ่ะนะดีปีซีรีส์เนี่ยปีซีรีส์เนี่ยลักษณะก็จะมาดรอยิงออกไปมาดรอยิงออกไปเนาะมาဒါကောင်းကောင်းနားလည်မအောင်နော်အပထမဆုံးက how to read sequence circuit sequence circuit ကိုဘယ်လိုမျိုးကျွန်တော်တို့ဖတ်ကြမလဲအဲ့ဒီမှာကျွန်တော်တို့အသုံးပြုမဲ့ပစ္စည်းတွေမှာ circuit breaker ရှိမယ် push button တွေရှိမယ် on delay off delay ဓာတ်မျိုးတွေရှိမယ်ပေါ့နော်အဲ့တော့များသောအားဖြင့်တော့ on delay ပဲအသုံးပြုပြီးပြောသွားပါမယ် off delay ကအသုံးလည်းနည်းပါတယ်အသုံးလို့လည်းရပါတယ်ကိစ္စမရှိပါဘူးအော် on delay ကိုကောင်းအောင်နားနေ off delay နားနေပါဘူး။ Okay ပြီးတော့ jury timer ဆိုရရှိရဗျာ on delay ရော off delay ရောတောင်းလို့ရတယ်ရှိ။ Okay အဲ့တော့ဒီမှာပါတဲ့ပစ္စည်းတွေပေါ့နော်။ simple လေးလေး။အပထမဆုံး circuit breaker အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တချက်လောက် mute ပေးထားကြပါနော်။ Okay โอเคအဲ့တော့ကျွန်တော်တို့ circuit breaker တွေမှာဆိုရင် 1 pole circuit breaker 2 pole 3 pole 4 pole အစသဖြင့်ရှိပါတယ်အဲ့တော့ကျွန်တော်တို့ circuit breaker ကိုအခုဒီမှာပြပေးထားတဲ့ sign တွေကဒါဒီ hand scan ပေါ့နော်လက်ရေးနဲ့ဆွဲထားတဲ့ sign ဒီလိုမျိုး simple တွေမှာကြတော့ standard မရှိဘူး standard မရှိဘူးကျွန်တော်တို့မြန်မာနိုင်ငံကသုံးတဲ့ circuit breaker ကပုံစံတစ်မျိုးဖြစ်မယ်เนาะသူများနိုင်ငံတွေကသုံးတဲ့ circuit breaker ကပုံစံတစ်မျိုးဖြစ်မယ်ဒါမှမဟုတ်လို့ရှိရင်လည်းမြန်မာနိုင်ငံထဲမှာပဲကိုဒီ circuit breaker ဆွဲတဲ့ပုံစံကိုတယောက်နဲ့တယောက်မတူရအောင်အဲ့လိုမျိုးရှိရဒါမဲ့လို့အဓိကအားဖြင့်တော့ဘာအရေးကြီးလဲဆိုရင် circuit breaker ဆိုရင် circuit breaker အကြောင်းသိသာစီဖို့အတွက်ဒီမှာ CP ဒါမျိုးပြပေးရမယ်ဒါမှမဟုတ်လို့ရှိရင်လည်း drawing ရဲ့အောက်မှာဒါမှမဟုတ် drawing ရဲ့နောက်အမျက်နှာမှာပေါ့နော်ရေးပေးထားရမယ်ဒီ legend ဆိုပြီးတော့ခေါင်းစဉ်တက်ထားတယ်ပေါ့ပြောချင်တာကတော့သူရဲ့ symbol တွေကဘာ symbol ကဘာဖြစ်ပါတယ်နော်ဒီပုံလေးကတော့1 pole circuit breaker ဖြစ်ပါတယ်ဒီပုံလေးကတော့2 pole circuit breaker ဖြစ်ပါတယ်ဒီလိုပုံစံမျိုးလေးပြပေးထားလိမ့်မယ်အဲ့လိုမျိုးနဲ့ကျွန်တော်တို့က drawing ကိုဆွဲလေးရှိကြပါတယ် Okay အဲ့တော့ဒီပုံလေးမှာတော့မြင်သာမယ်ထင်ပါတယ်เนาะ circuit breaker ပုံစံ3မျိုးရှိတယ်1 pole 2 pole 3 pole Okay ပြီးရင်နောက်တစ်ခုကျွန်တော်တို့အသုံးပြုမဲ့ switch တွေ switch တွေကကြတော့ push button switch တွေပဲဖြစ်တယ်အဲ့ push button switch တွေဖြစ်တဲ့အတွက် push button ကဘယ်လိုမျိုးအလောက်လောက်လဲဆိုလို့ရှိရင်သူကနှိပ်လိုက်တဲ့အချိန်မှာပုံမှန်အချိန်ဒီမှာဆိုလို့ရှိရင် normally open နှိပ်လိုက်တဲ့အချိန်မှာ close ဖြစ်သွားမယ်เนาะနှိပ်လိုက်တဲ့အချိန်မှာ close ဖြစ်သွားမယ်ကျွန်တော်တို့လက်ကပြန်ခွာလိုက်ပြီဆိုရင်သူ့ရဲ့ spring ကပြန်ခွာပြန်ပြီးတွန်းအားရှိရယ် spring ကပြန်တွန်းလိုက်တဲ့အခါကြောင့်လက်ကလွတ်လိုက်ပြီဆိုတာနဲ့ normally open အနေထားကိုပြန်လဲပြီးရောက်ရှိသွားမယ်အဲ့တော့push button นี่มา normally open တစ်ခုတည်းပါတာမဟုတ်ဘူးအများနဲ့နှစ်ခုပါတယ် normally open တုံးမလား normally close တုံးမလားဒါမျိုးရှိတယ်ဒါကကျွန်တော်တို့ရဲ့အသုံးပြုခြင်းနဲ့နေရာပုံမူတည်ပြီးတော့ normally open ကိုတုံးတာရှိမယ် normally close ကိုတုံးတာရှိမယ်ပေါ့အဲ့တော့ push button นี่ရဲ့ sign นี่ကတော့ဒီလို sign นี่ပဲဖြစ်ပါတယ်ညာဘက်ကပေးထားတဲ့ပုံနဲ့ sign นี่လည်းအသုံးပြုကြလေးရှိသလိုဒီဘယ်ဘက်ကပုံနဲ့ sign นี่လည်းအသုံးပြုလေးရှိပါတယ်ဒါကတော့ drawing ဓမားရဲ့သူတုံးခြင်းနဲ့ပုံမှာပဲမူတည်ပါတယ်နော်German sign นี่ဆိုရင် German sign นี่မှာဆိုလို့ရှင်တရိကံလေးတွေနဲ့ပါတယ်ဗောနော်အဲ့လိုမျိုးရှိပါတယ် Okay အဲ့တော့အကြောင်းအားဖြင့်တော့ကျွန်တော်တို့သိတာတယ် push button တွေကထင်တာမြင်တာရှိတယ်ကျွန်တော်တို့ start push button ဆိုလို့ရှင်အစိမ်းအောင်နဲ့ပြလေးရှိတယ် stop push button ဆိုလို့ရှင်အနီအောင်နဲ့ပြလေးရှိတယ် start or stop or မှာ push button တိုင်းမှာပါပါလဲဆိုရင် normally open or normally close ကိုပါပါတယ်အဲ့တော့ step ဆိုရင် normally open ကိုပဲတောင်းတယ်လို့တော်တော်များများအမှတ်လေးရှိကြတယ်မဟုတ်ဘူးเนาะ step ကို normally close လဲတောင်းလို့ရတယ် okay เนาะ stop ကို normally close တောင်းတယ်လို့အမှတ်လေးရှိကြတယ်တချို့လူတွေကအဲ့ဒါလည်းပြင်လိုက်ပါ stop ကိုလည်း normally open တောင်းလို့ရပါတယ်ဒါကိုကျွန်တော်ပြပေးမယ်ပြီးတော့ရင်ဘယ်လိုမျိုးတောင်းရလဲဆိုတော့အဲ့လိုတောင်းရင်တော့ relay တလုံးလုပ်တယ်ပေါ့เนาะ okay ပြီးရင်နောက်တစ်ခု emergency push button push button မှာ emergency push button ရှိရဲ့ emergency push button ကကြတော့သူ့အထဲမှာရှိရဲ့ spring ကနှိပ်လိုက်တာနဲ့ကတ်နေတာနှိပ်လိုက်တာနဲ့ဒီ
สปริงก็เปลี่ยนมาตรงหมูตัวกัดตัวละย้อนมาสู่กู normally open ตรงท่าเลยสูบาสูนะ sorry normally close ตรงท่าเลยสูบาสูสาเกตุการเลียสิสเปลี่ยนซีนีบีโอเค emergency push button จะ run ในไลน์ไหมในไลน์เด็กขามา normally close ที่ open ผิดตัวไหมแล้วสาเกตุการ open ผิดตัวเลยตัวเราไม่รู้ดอกที่สาเกตุมาเลียสิสมาซีเอาในไลน์บีดอกเปลี่ยนมีแล้วก็เปลี่ยนหลอดไลน์มาส่วนใหญ่ตัวopen ဖြစ်မြဲဖြစ်နေပါပဲเนาะအဲ့ဒီဟာကိုကျွန်တော်တို့ကဘယ်အချိန်မှာ close ပြန်လောက်ရမလဲဆိုရင် emergency push button မှာ sign လေးရှိရယ်သူ့ရဲ့ sign ကမြားလေးနဲ့ပြထားတယ်ပြီးရင်ကျွန်တော်ပုံလေးလည်းပြမယ်เนาะအခုကတော့ဒီ symbol လေးတွေပဲအရင်ကြည့်ပါဦး okay အဲ့တော့အဲ့ဒီ sign လေးမြားလေးတွေရှိတယ်အဲ့မြားလေးကိုလှည့်လိုက်ပြီဆိုတာနဲ့သူမြားပြတဲ့အချိန်လှည့်လိုက်ပြီဆိုတာနဲ့သူ့ရဲ့ငိုအနေထားဖြစ်တဲ့ normally close အနေထားကိုပြန်လည်ပြီးရောက်ရှိလာပါလိမ့်မယ်ဒါက emergency push button ရယ်အလောလောပေါ့ဗောနော်ပြီးရင်ပုံလေးနေနဲ့ကျွန်တော်ပြပေးမယ်။ Okay ပြီးရင် timer timer မှာ on delay timer ကိုကျွန်တော်ကဒီလိုမျိုးသုံးပါမယ်။တချို့လူတွေက on delay timer ကိုဒီ၄000ဝက်ထဲမှာဒီလိုအမှားကြီးလေးမပါဘူးဗောနော်ဒီလိုမျိုးတွေသုံးနေလည်းရှိရဲ။အဲတခြားပုံစံမျိုးတွေလည်းသုံးနေရှိကြပါသေးတယ်နော်။ Okay off delay timer တော့ဒီလိုအမဲပေါ့နော်။ on နဲ့ off နှစ်ခုလုံးသုံးလို့ရတဲ့ timer တွေဆိုလို့ရှိရင်ဒါဒီ flicker ပုံစံပေါ့နော်။ကျွန်တော် timer တွေပြောတော့ပြောခဲ့တယ် flicker modeမုတ်ပီနော်မုတ်ပီနဲ့တုံးတဲ့ timer မျိုးဆိုလို့ရှိရင်ဒါ on or off ပေါ့တုံးလို့ရတဲ့ timer ကြီးတဲ့ timer ဖြစ်ပါတယ် okay ပြီးရင်နောက်တစ်ခုနောက်တစ်ခုကသူ့ရဲ့ content နေ timer မှာလည်း normally close normally open ရှိတယ်ဘာလို့လဲဆိုတော့ timer ဒီ relay ဖြစ်တယ်အဲ relay အတိုင်းပဲသူ့မှာ normally close normally open ရှိတယ်အဲ့တော့ relay နဲ့မမှားရအောင်လို့ဘယ်လိုမျိုးလေးပြလေးရှိတယ်ဆိုရင် timer ရဲ့content นี่ဆိုလို့ရှင်ဒီလိုမျိုးပုံလေးနဲ့ပြလေးရှိတယ်ဒီမှာပွင့်နေ normally open ပိတ်ထားတယ် normally close ဒါပါပဲဒီလို sign နဲ့သုံးလဲဆိုရင်လည်းထွန်းနီးလကောက်မယ်ပိတ်ထားတာကိုပဲကြည်လိုက် tc normally close to normally open ဒီเนาะဒါဒီ timer ရဲ့ sign နေဖြစ်တယ်ပြီးရင်နောက်တစ်ခုကအောက်ကပုံနှစ်ပုံအကြတော့ကျွန်တော်သုံးမဲ့ပုံစံကိုပြထားကျွန်တော် software နဲ့ simulation လုပ်ပြမယ်software နဲ့ simulation လောက်တဲ့အခါမှာဒီ content ဒီလိုပုံစံမျိုးကိုပဲသုံးပါเนาะ normally close ဆိုလို့ရှိရင်ဒီလိုပုံစံမျိုးကိုကျွန်တော်သုံးပြမယ် normally open ဆိုလို့ရှိရင်ဒီလိုပုံစံမျိုးနဲ့သုံးပါဒါကကျွန်တော်ရဲ့ handshake ပေါ့เนาะကျွန်တော်အသုံးပြတဲ့ပုံစံဒီလိုမျိုးသုံးပါ okay ပြီးရင်နောက်တစ်ခု break content make content ဒါတွေကကျွန်တော်တို့ switch နေ့တော့ပြောခဲ့တယ် make to break တို့เนาะ make to break တို့ကဘာလို့ဆိုလိုတာလဲဆိုရင်စာကစ်တစ်ခုကလျှက်စစ်စီးနေပြီလျှက်စစ်စီးနေတဲ့စာကစ်ကိုလျှက်စစ်ဖြတ်တောက်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီဖြတ်တောက်မှုကိုပြုလုပ်ပေးတဲ့ content ကို break content လို့ခေါ်တယ်အဲ့တော့ဒီဟာလေးကိုကြည့်ကြည့်လိုက်ဒီ content လေးက normally close ပုံမှန်အချိန်မှာပိတ်နေတယ်စာကစ်နဲ့ကျွန်တော်တို့လုံးနဲ့ချိတ်ဆက်ပြီးသုံးနေတယ်ဆိုပါစို့လျှက်စစ်စီးစင်းနေမယ်ဒီ content နဲ့ join ပြီးအသုံးပြုနေလျှက်စစ်စီးစင်းနေမယ်ဒါပေမဲ့ဒီ content ကိုကျွန်တော်တို့ကနှိပ်လိုက်မယ်ဒီ switch ကိုနှိပ်လိုက်တယ်ဒါမှမဟုတ် overload relay တဲ့မှာဆိုရှိတယ် overload မှာလည်း normally close normally open ရှိတယ်သူက normally close ကနေ open အဖြစ်ကိုရောက်သွားတဲ့အခါမှာ clear city မစီရောအဲ့တော့သူက break လုပ်လိုက်တာတနည်းအားဖြင့်နော် clear city စီးခွင့်မပေးဘူးအဲ့လိုမျိုးလုပ်လိုက်တာဆိုတဲ့အတွက် break content လို့ခေါ်တယ် make content ကတော့သူနဲ့ပြောင်းမြန်ပေါ့ဗျာကျွန်တော်နှိပ်လိုက်ပြီဆိုတာ ਨੇ ဒီ circuit ပတ်လန်က clear city စီးစင်းသွားမယ်အလောလောသွားမယ်ဒါဆိုရင် make content ပဲ okay နော်အဲ့တူရဲ့ sign လေးရှိပါတယ်။ Okay ပြီးရင်နောက်တစ်ခု relay relay ကို r လို့လည်းရေးလေးရှိတယ်လို့ ka လို့လည်းရေးလေးရှိတယ်။ပြီးရင်တခြား sign တွေလည်းအများကြီးရှိပါသေးတယ်နော်။အဲ့လိုမျိုးရှိရယ်။ပြီးတော့ရင်နောက်တစ်ခု indicating lamp lamp ကကြတော့ဒီမှာ h လို့ပြထားတယ် holding lamp lamp holder ပေါ့နော်။ lamp holder လို့ရေးလေးရှိတယ်လို့နောက်တစ်ခုကကြတော့ l လို့လည်းရေးလေးရှိတယ် lamp ရဲ့အထောက်ပေါ့နော်။အဲ့တော့မိသီးကတော့ဒီ sign ပါပဲ။တော်တော်များများတော့ပြောင်းလဲလေးရှိပါ Okay နော်။ပြီးရင်နောက်တစ်ခု overload relay overload relay မှာကြတော့ကျွန်တော်တို့ overload relay ဒီတာမဲ overload relay ကိုအသုံးပြုတာဖြစ်တယ်တာမဲရဲ့ effect ကကြတော့ဒီလိုမျိုး၄000တုံးလေးတွန့်ပြီးတော့ပုံစံလေးပြရတာဒီတာမဲ effect နော်တာမဲပုံစံမျိုးအပူကိုအယုံခံစားရတယ်ဆိုတဲ့ပုံစံမျိုးသင်္ကေတပဲဖြစ်ပါတယ်အဲ့တော့ဒါဒီ overload relay ရဲ့သင်္ကေတ overload relay မှာဆိုရင် 135 1246 အထွတ်ဆိုပြီးတော့ရှိမယ်ဒါဒီ power content နေเนาะ line 1 line 2 line 3ဝင်ရမှာဒီအထွတ်ကကြတော့ motor ထဲဝင်ရမှာ okay เนา
โอเคปีต่อไปนะทุกคนที่บ้านมาโอเวอร์โหลดเรลีย์ทริคคอนเทนต์ดูดีอะไรทุกคนนะแล้วโอเวอร์โหลดเรลีย์ทริคคอนเทนต์นี่อาจจะรอโอเวอร์โหลดเรลีย์มาโซลูชันตัวทริคคอนเทนต์ของพี่อะไรสิจ้าก็ตัวโอเวอร์โหลดไซน์นี่ไปตามเองไซน์นี่นะตัวเองไม่ทันโอเคไอ้ที่ไซน์นี่เนี่ยไปโซลูชันที่โอเวอร์โหลดคอนเทนต์นี่ตีไล่ดอกนะโอเวอร์โหลดมาเลย normally close normally open สิบาร์เลยตัวเย่เราก็ power level เลยส่วนมากันนั่นเด็กคนนั้นเอาปีอะไร power supply งูชัดเอาชิ้นเราไปนะโอเคปีนารกูว่าจะรอมากันนั่นเด็กคนนั้นมากันนั่นเด็กคนนั้นก็ที่เราปองเรียนมิวเลยสิเลยที่บ้านพี่อะไรปองเรียนมิวเลยสิปีต่อไปตัว power supply คนเด็ก power supply คนเด็กนี่เนี่ยพี่อะไรส่วนได้ A1 A2 power A1 เอาก็ A2 ตัว KM ลุยเลยช่วยจารึกที่โมบายดูรีสูรุ่ง ADA ดูยี่เลยนะไซน์นี่ชี้เลยวะนะแล้ว ADA A ADA B ที่โมบายดูรีอะไรมีตัวอะไรจารึกคอมบายดูรีก็ M ดูยี่เลยชี้เลย MC ดูยี่เลยชี้เลยมากันนั่นเด็กคนนั้นได้ถูกปะนะโอเคที่บ้านก็ดีไลน์ตรงย้อนจารึกมากันนั่นเด็กคนนั้นมาเลย power คนได้ชี้เลย one three five win two four six ทว่า line one line two line three win ไหมตัวยาทว่าก็ไปตามเลยส่วน overall rally win ไหมจำไหมนะโอเคแล้วนารกูตัวเมย์นารกูว่าเจนเรเตอร์จารุเจนเรเตอร์ส่วนจีดูยี่เลยจีแอนยี่เลยมอเตอร์มอเตอร์ส่วนทรีฟีมอเตอร์ทรีไซน์ลีเนี่ยไปนะทรีฟีมอเตอร์กูต้องซาร์ทว่ามอเตอร์สี่เดือดชาวซาร์ทว่ามอเตอร์เลยสี่เดือดต้องซาร์ทว่ามอเตอร์ที่ทรีฟีอยู่ตั้งแต่เมื่อชาวซาร์ทว่ามอเตอร์ที่จารุโลสปีไฮสปีต้องลุยอะไรมอเตอร์สี่เดือดสตาร์ทได้ต้องลุยอะไรมอเตอร์เลยสี่เอลูมอเตอร์อีกาทำอีเนี่ยชาวคู่บาร์แต่เจ้าชาวซาร์ทว่ามอเตอร์ลูกคอยโอเคปีนั้นก็ไซโครเนมอดาสลีเรนมอดาเลยตาดีเลยทุนี้ละก็เอาไหมย้อมไหมจ๊อปอนเนี่ยเอาได้มั้งเปล่าเนาะจุดๆบ้างไหมโอเคย้อมไหมเนาะปอกาไซงาสเปรย์กิชมอดาจีไลเมสเนี่ยเซนดูรูเวทเฮียร์เลยอดีกาตียามาเราบาลีส์มีจารุดีไซน์ก็เป็นดูยีทาเลสุราโกตู้เย่กัตเตอร์ลามาติชาจีบ้าที่มาพิจารณาไซงาทรีฟีมอดาจ๊ออดีปอนี่อะทรีฟีมอดาเลยที่มาพิจารณาไซงาStarted a motor เนาะ started a motor ส่วนที่ started a motor เลยทำอยู่ที่ไหนบ่เนาะโอเคที่ก้าเนาะตัวเย่ปีท่าเร่กัดเราบ่เนาะพี่ว่าไม่ส่วน drawing nameplate ของเราเนาะ drawing data ชีโก้จีไม่ส่วนติ้งให้มาโอเคแล้วถ้าก้าอารมณ์ยังเบามีท่าละ push button solution เราบอกในมือชิเม่ปีต่อไป MCB MCCBSaget breaker บ่ ตะเนียะพี่ပြောมั้ย Saget breaker ที่กี่โลမျိုးရှိမယ်ပြီးတော့ရင်တချို့ Saget breaker တွေအကိုအီလေးနဲ့သွားတဲ့ပုံစံမျိုးတွေတောင်းတယ် installation တမားတွေကကြာသွားပြီအဲ့ဒီမျိုးတောင်းလို့ရှိတယ် on delay timer off delay timer serial timer relay overload relay ပြီးတော့ရင် overload relay ရဲ့ normally close normally open เนาะရမယ်ပြီးတော့ရင်နောက်တစ်ခုက magnetic connector generator motor เนาะ three phase motor တွေပြီးတော့ရင် indicator lampဒီတမျက်နှာကိုခဏလောက်ကြည့်လိုက်ပါစက္ကန့်30လောက်ကျွန်တော်ချိန်ပေးမယ်ပြီးတော့ကျွန်တော် DOL ကိုဆက်ပြီးတော့လေ့လာကြပါဘူးโอเคยามเนาะเออจารุ DOL ကိုကြည့်ကြရအောင်direct online starter direct online starter ဒီ DOL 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 ဒီ direct online starter ရဲ့အတူပေါက်ကိုစုလို့လားဟုတ်ပြီနော်အဲ့တော့ starter starter ဆိုပြီးတော့နီလန်းနေရှိတယ် starter ဒီ motor ကို start လုပ်သူ starter ဒီအစပြုသူပေါ့နော်မြန်မာလေးပြောမှဆိုရင်အဲ့တော့ motor ကို power supply ပေးတာ or supply ကို safety safe ဖြစ်တဲ့အနေအထားမျိုးနဲ့ပေးတဲ့ပုံစံပေါ့နော်အဲ့ဒါကို starter လို့ခေါ်တယ် starter ဒီ combination of overload and magnetic conductor magnetic conductor နဲ့ overload relay ကိုပေါင်းထားတာကို starter လို့ခေါ်ပါတယ် starter နီလန်းနေအများကြီးရှိတယ်DOS data ရှိမယ် forever data ရှိမယ် star data data ရှိမယ် auto transformer data ရှိမယ် soft data ရှိမယ်အများကြီးရှိပါတယ်เนาะအဲ့တော့အဲ့ဒီမှာဒီနေ့ပြောပြသွားမှာတော့ DOS data ပဲဖြစ်ပါတယ်
เราจะเอาเปลี่ยนมาเราไม่ใช่แบบที่เราว่าเด็กสั่งเสียบ้านเนาะแต่ที่เบสิลูกเขาจะได้ทำตัวเลวเองจนเราจนเราดีโปรแกรมมาแชร์ริงเราได้สั่งเสียไปไม่ใช่แบบที่ตีกูตีทำไม่ยากใช่ปะเนาะแล้วที่สตาร์ดาจนเลิกกูเปลี่ยนมาไม่ที่ว่าเย่ฟอร์รับไปเย่สตาร์เดได้ไอ้ที่ต้องเลิกกูมาต้องกูบ้านเนาะไอ้ที่ต้องกูกูอัลลุจะกูจะทำอัลลุมากูมาทำเนาะเมื่อเราเนี่ยเมื่อเราเนี่ยเลยไม่ยอมมาพิจารณาแล้วเนี่ยเลยชาบิโรสวยจีบะคนแรกชาบิโรสวยบะแต่มาตีจาบะสิ่งที่มาพิจารณาโอเค PowerPoint มาพิจารณาโอเคยามันเนาะตัวยาลำดีชาบิละเอาตู้เย่กูเอาโอเคโอเคได้สุดยอดเนาะได้ออนไลน์สเตต้าโอเคแล้วได้ออนไลน์สเตต้ามาจุดเนาะเปรียบเทียบตอนนี้ชาวยาริกาที่คอมโพเนนต์นี้ยังต้องเปลี่ยนเปรียบเทียบไหมบางเรื่องส่วนที่มาอัตติยาวนานเรื่อยๆชิมไหมสายวันนั้นเราที่นี่มาละจานเรื่อยๆชิมไหมแต่เมื่อยันนี้ก็น่าท้องเรื่อยๆเลยมาไอพี่ออนี่ก็เรื่อยๆชิมไหมเนาะแต่ช่วงลุยก็เลยเรามาอ่านแล้วมาตั้งใจเรื่อยๆชิมไหมแต่จริงๆคอมโพเนนต์นี้เราจะเปลี่ยนเปรียบเทียบไหมคอมโพเนนต์ส่วนบางเรื่องดีมากนะที่คนนั้นได้รู้เนาะโอบาลูเรลีรู้ทารีรู้จะ change on briefly เป็นจะเปลี่ยนเปรียบเทียบไหมพี่ตอนสักกี่ diagram control สักกี่ power สักกี่ทารีรู้จะดีละจ้าโอเคแล้วคอมโพเนนต์มาส่วนใหญ่ที่ก้าวพี่จะรู้ต้องพูดเรื่องที่ว่ามาบาร์ชิมเลยส่วนใหญ่ MCB มากนะที่คน sorry miniature สักกี่ break อาชิมไหมเนาะพี่ตอน MCB ชิมไหม MCCB ชิมไหมเนาะมีอะไรชิมไหมที่ก้าวไปมีอะไรต้องอยู่ด้วยกัน MCB เนี่ย MCCB เอาไว้ต้องอยู่เลย MCB ดีตัวเรดิ้งมีอะไรส่งกับ MBR เรดิ้งตีอันนั้นส่งกับ MBR ที่เป็นสี่แล้วส่วนใหญ่ด้วย MCB ก็จะรู้ต้องอยู่เลยค่ะมาพับพี่ตัวเลยสิโรตีอันนั้นส่งกับ MBR ที่จะลงจริง MCB ต้องลงไม่ยากหรอกแล้วส่วนใหญ่ด้วย MCCB ก็ต้องอ่ะไปลงนี่ทำอยู่มาเลยสิพอตากะกิโลวัตต์เนี่ยไหมฮอสปาวันเนี่ยไหมอะลูโมดามิวมาสโลชิ่งอันบีอันเนี่ยไปดูเอาเดี๋ยวเนาะเราจะรู้ว่าอันซีบีต้องเซมบีเลยแต่เมื่อที่อันนั้นสั่งอันบีอันจะจอลงตัวบีฮอสปาวันจีเดียโมดามิวรีพีบีส่วนเนาะอันซีซีบีต้องอยู่อย่างนี้เนาะเราทีนี้ดีเวลมาการอ๋อดีเวลก็ตัวก็สแตนดาร์ดธรรมชาติเลยเราไม่ชิวมีอะไรที่เซฟตี้พิจารณาการอ๋อ5ฮอสปาวันเอาโมดารีพี่ว่ามันจะ5ฮอสปาวันที่สบายเนาะfive horsepower ဖြစ်တော့ညာလေတချို့ motor တွေက ampere rating ကများအောင်များတာ full load ampere rating အများများတယ်เนาะအဲ့တော့ full load ampere လည်းအတော်တန်ရှိရမယ် ampere rating နဲ့အတော်တန်ရှိပြီးတော့ပြီးသွားရင် horsepower လည်းနည်းမဲ့ motor မျိုးเนาะ1 to 5 horsepower လောက်အထိကို MCB သုံးပါတယ်အဲ့တော့ DOL ကအဲ့လိုမျိုးတွေမှာအသုံးပြုပါတယ် okay เนาะအဲ့တော့အောက်ကပြထားတဲ့ပုံလေးသိမယ်ထင်တယ်နော်ကျွန်တော်တစ်ခုချင်းစီတော့မပြောပြရတော့ဘူးနော်2 4 3 4 4 4 Okay အဲ့တော့ပထမဆုံး push button push button မှာဆိုလို့ရှိရင်ခုနကကျွန်တော်ပြောခဲ့တယ် push button ဒီမှာနှစ်ခုရှိတယ်ဒီအောက်မှာကြည့်ကြည့်လိုက်နော်အဲ့တော့ဒီညာဘက်ချမ်းက normally close ဖြစ်ရင်လည်းဖြစ်မယ် normally open ဖြစ်ရင်လည်းဖြစ်မယ်ပေါ့နော်ဒါမှမဟုတ်ဘယ်ဘက်ချမ်းကလည်း normally close normally open ဖြစ်ရင်လည်းပြောချင်တာကတစ်ဖက်က normally close ဖြစ်တယ်ဆိုရင်နောက်ထပ်တစ်ဖက်က normally open ဖြစ်တယ်အဲ့တော့သူ့ရဲ့ push button တစ်ခုမှာ normally open ကော normally close ကောနှစ်ခုလုံးပါပါတယ်နံပါတ်1နဲ့လည်းပြလေးရှိတယ်1 2 3 4ဒီလိုမျိုးပြလေးရှိတယ်ဒါပေမဲ့လို့နံပါတ်1နဲ့အတိမမှတ်ပါနဲ့ဘာလို့လဲဆိုတော့ manufacturer ကျွန်တော်တို့ပစ္စည်းထုတ်လုပ်တဲ့စက်ရုံတွေကဂျပန်ကထုတ်ရင်နံပါတ်တစ်ခုတက်မယ်ဗျာနော်အမေရိကန်ထုတ်ရင်နံပါတ်တစ်ခုတက်တယ်ကျွန်တော်တို့မြန်မာပြည်တွေလည်းရှိတယ်မြန်မာထုတ်ရင်နံပါတ်တစ်ခုတက်အဲ့တော့နံပါတ်၄ကိုပေါ့ serious မဖြစ်ပါနဲ့နံပါတ်၄ပေါ့အသေးမမှတ်ပါနဲ့အဓိကပြောချင်တာကတော့သူ့ရဲ့ဒီမှာလေ name လေးဟို name plate ပါတယ်နော် push button မှာ name plate ပါတယ်နံပါတ်ဘယ်လောက်နဲ့ဘယ်လောက်က normally open ဖြစ်တယ်ဘယ်လောက်နဲ့ဘယ်လောက်က normally close ဖြစ်တယ်ဒါမျိုးပါတယ်အဲ့ဒါမတွေ့ရဘူးဆိုရင်တော့မှကျွန်တော်တို့ multimeter နဲ့ထောက်တိုင်းနော်မာတီမီတာနဲ့ထောက်တိုင်းလိုက်တဲ့အခါမှာ content တွေကထိစပ်မှုရှိနေရဆိုရင် normally close ထိစပ်မှုမရှိဘူးဆိုလို့ရှိရင် normally open ဒါမျိုးသိပါလိမ့်မယ်โอเคနော်ရမယ်အဲ့တော့အစိမ်းအောင်လေးက
step push button ဖြစ်စံရောင်းတောင်းလေးရှိတယ် stop push button ဖြစ်အနီရောင်းကိုတောင်းလေးရှိပါတယ် emergency push button ကအခုဒီမှာပြရတဲ့ပုံစံတိုင်းဒီလိုမျိုးလေးဖြစ်တယ် emergency push button မှာကျတော့ spring return မပါဘူးသူကနှိပ်လိုက်ရင်ကတ်သွားတာကတ်နေပြီအဲ့တော့ကတ်နေပြီကျွန်တော်တို့ကအဲ့ဒီကျွန်တော်တို့ maintain လုပ်ပြီးပြီပေါ့နော် motor ကို maintenance ပြုလုပ်ပြီးပြီ check in လုပ်ပြီးပြီအကောင်လုံး safe ဖြစ်ပြီဆိုတဲ့အချိန်မှာ emergency push button ကိုငကိုနေရာကိုပြန်ထားရမယ်ပြန်ထားရမယ့်အချိန်မှာဘယ်လိုလုပ်ရမှာလဲဆိုတော့အဲ့ဒီဟာလေးသူကတ်နေတဲ့ဟာအပေါ်ကိုပြန်ကွာဖို့အတွက်အခုဒီမှာပြပြရတဲ့ပုံစံလေးတိုင်းညာဘက်ကိုတတ်တာလေးလှည့်ပြီးလိုက်အောင်လှည့်ပြီးလိုက်တာနဲ့ quad ဆိုအပေါ်ကိုတက်လာပါတယ်နော်ဒါဒီ emergency push button ရဲ့အလုပ်လုပ်ပုံပဲဖြစ်ပါတယ်အဲ့ဒါရမယ်เนาะ emergency push button မှာလည်းထိုနည်းလေးကောင်းမယ် normally open ကော normally close ကောပါပါတယ် okay ဒါဆိုရမယ်เนาะ okay အဲ့တော့ကျွန်တော်ဆက်ပြီးတော့နောက်တစ်ပိုင်းဆက်သွားရအောင် relay မှာဆိုလို့ရှိရင် relay ဒီ8 pin relay ရှိတယ်များသောအားဖြင့်တွေ့လေးရှိတာ8 pin relay ရဲ့ pin အနည်းဆုံးက5 pin ရစားတယ်ဘာလို့5 pin ရစားရလဲဆိုတော့သူ့ကို power supply ပေးဖို့line တငုတ်လို့မယ် neutral တငုတ်လို့မယ်အဲ့တော့ငုတ်နှစ်ငုတ်ဖြစ်သွားပြီနော်ပြီးသွားရင် normally open ရယ် normally close ရယ်ပုံငုတ်ရယ်ဆိုပြီးတော့သူတို့တကရုရှိတယ်နော်အဲ့ဒီဂရုကငုတ်၃ငုတ်ရှိတယ်အဲ့တော့အဲ့ဒီငုတ်၃ငုတ်နဲ့ power supply ပေးရမယ်ငုတ်နှစ်ငုတ်နဲ့ဆိုရင်၅ငုတ်အဲ့ relay တစ်ခုဒီအနည်းဆုံးငုတ်၅ငုတ်လိုပါတယ်ဟုတ်ပြီနော်ဒါ magnetic relay တွေဆိုလိုတာပေါ့နော် electromagnetic relay တွေကအနည်းဆုံးငုတ်၅ငုတ်ရှိတယ်သူထက်များလာပြီဆိုရင်ကွန်မွန်ငုတ်ဖြတ်ပြီးတော့တိုးလာတာ ਨੇ ဗျာပင်တွေကထပ်ပွားလာတယ်ပေါ့အဲ့တော့ကျွန်တော် relay မှာဆိုလို့ရှိရင်ကြည့်လိုက်ရင် relay ကိုရောပေးရမယ့် power supply ရှိမယ်ပြီးတော့ရင်ကျွန်တော် normally open နဲ့ normally close ဆိုပြီးတော့ damage ရှိမယ်အဲ့ဒီပုံမကြည့်နဲ့ညာဘက်ပုံကြည့်လိုက်ညာဘက်ပုံပို့ရှင်းတယ်နော် okay ဒီပုံမှာဆိုရင်ကျွန်တော်တို့ power supply input power supply ပေးဖို့အတွက်ခေါ်နဲ့ရှစ်ကိုပေးမယ်ဒါဒီ quire input power supply ပေးရတာ line neutral ဒါပေးလိုက်ပြီ okay ပြီးတော့ normally open နဲ့ normally close ဒါတွေကသူ့ရဲ့အလယ်မှာပါရှိလဲဆိုရင်ကုံမုံငုတ်တကောင်ရှိဘုံငုတ်เนาะအဲ့ဒီငုတ်နဲ့နံပါတ်5နဲ့ထိဆက်နေရသည်နံပါတ်1 1နဲ့5နဲ့အများအားထိနေတာ relay ဘာမှအလုံးမလုံးရသေးဘူးစကြရေထိနေတဲ့ငုတ်တွေဖြစ်တဲ့အတွက်သူတို့က normally close ပုံမှန်အခြေအနေမှာထိဆက်နေတယ်ပိတ်နေတယ်ဒါမျိုးဆိုလိုတာပြီးရင်ဒီဘုံငုံနဲ့ပဲပြန်ရှင်တယ်ငါးနဲ့သုံးနဲ့ကကြတော့မထိနေဘူး꽈နေတယ်တွေ့လားအဲ꽈နေတယ်ဆိုတဲ့အတွက်ပုံမှန်အခြေအနေမှာ open ဖြစ်နေတယ်ဒါကြောင့် normally open နံပါတ်3ဒီ normally open ဖြစ်သွားတယ်နံပါတ်1ဒီ normally close ဖြစ်တယ်သူတို့နှစ်ခုကို chain down လုပ်ပြီးမဲ့အရာဒီနံပါတ်5အဲ့လိုဆိုတဲ့အတွက်နံပါတ်5ဒီဘုံငုံကုံမုံငုံဖြစ်ပါတယ်အဲ့တော့ဒါဒီသူ့ရဲ့တကရုပြန်ညာဘက်ကဂရုလဲထုံနည်းလကောက်မဲ့နံပါတ်ပဲပြောင်းသွားတာဟုတ်လား6ဒီဘုံငုတ်4ဒီ normally open sorry 2ဒီ normally close ဖြစ်ပါတယ်ဒါဆိုရမယ်နော် okay အဲ့တော့ကျွန်တော် relay ကိုကြည့်ကြရအောင်ဒါ relay ရဲ့ pin ပုံစံ relay အောက်ခြေရဲ့ pin relay အောက်ခြေမှာ pin ရတဲ့လိုမျိုးပုံစံရှိတယ်အားလုံးပေါင်း8ခုနော်ခုနည်းနဲ့8ကိုကျွန်တော်က power supply ပေးရမယ်ပြန်ဒီမှာကြည့်5 5နဲ့ဗာနဲ့ထိနေလေ1နဲ့ထိနေလေအဲ့တော့1က normally close 5ကပုံငုတ်5နဲ့ဗာနဲ့မထိနေဘူးလဲဆိုတော့3နဲ့မထိနေဘူးအဲ့တော့ open ဖြစ်နေတဲ့အတွက်ဒီ3ကို normally open လို့ခေါ်ပါတယ်ဒါဆိုရမယ်နော်အဲ့ညာဘက်ကနောက်တက်ဂရုပေါ့ common ရယ် normally close ရယ် normally open okay နော်ဒါဒီ relay okay ဒီ relay ကိုနားလဲပြီဆိုရင် timer ကိုလည်းနားလဲပြီ timer ငုတ်ကလည်းအဲ့ဒီ timer နော်timer ငုတ်ကိုမပြောခင်ကျွန်တော်တို့ magnetic connector ကိုသွားမယ်ပေါ့နော် sorry ဒါ timer အရင်ပြောကြည့်လိုက်နော် timer အတူတူပဲမဟုတ်လို့အဲ့တော့ဒီမှာ timer မှာဆိုလဲထွန်းနည်းလကောက်မယ် timer ဒီ8 pin 8ငုတ်8ငုတ်ရှိတယ်နော်နှစ်နဲ့ခုံကို power supply ပေးရမယ်တစ်ဒီဘာနဲ့ထိနေလဲ၄နဲ့ထိနေတယ်၄နဲ့ထိနေတဲ့အတွက်၄ဒီ normally close 3နဲ့ကမထိနေဘူး3ဒီ normally open တက်ကကြတော့ပုံငုတ်ဒီကောင်ကဟိုဘက်ကိုထိမယ်ဒီဘက်ကိုထိမယ် chain down လုပ်ပြီးမယ် okay เนาะအဲ့တော့ဒီဘက်ကဂရုရဲ့ပုံငုတ်ကိုကြည့်လိုက်တဲ့အခါကျတော့ဒီဘက်ကဂရုရဲ့ပုံငုတ်က8เนา
ชดีก็มองเอางาดี normally close ชาวดี normally open ตัวบาร์สปลายเบียมาเนเน่ขอบาร์สปลายเบียจำไหมเนาะดาดีไทม์มาไว้เพียบไปเรลีเนี่ยไทม์มาช่วยดูไปปรากฏว่าเลยส่วนเทมาไทม์มาฟังก์ชันป่าเนี่ยมาป่าเนี่ยทำไว้กว่าได้จำไหมเนาะโอเคเราจะรู้ magnetic คนนั้นเปลี่ยนตัวยาวmagnetic คนนั้นมาส่วน magnetic คนนั้นมาจากอะปูปาลาเลยสิโร่ power content อะปูปาลาเลย magnetic คนนั้นอะไรก็ line 1 line 2 line 3สุดยอด power supply ไปยามีมอเตอร์ให้ power supply ไปยามี line 1 line 2 line 3ก็พิเศษกว่าไปมี power supply sorry power content อะปูปาลาเราจะมาจีจีได้อันนี้ power content line 1 line 2 line 3ตัวมายีบีได้เลย one line one three line two five line three เราจะรู้ว่าอะไรมาเดียว one three five one three five ที่เอาไว้เองก็มี line one line two line three เว้นละมาพี่ต้องไอ้ที่เอาก็ two t one four t two six t three ทำยังไงอันนี้หาที่ two four six จะรู้ว่าอะไรมาเดีย one three five เว้น two four six ทว่าไอ้ two four six ทว่ากันนี่มาได้เท่ากันโอเคยามันเนาะโอเคเราหยาบก็ปองลีเนี่ยจีได้ปะเราพี่พี่เราจำจำเออหน้าบ้านก็ปองนี่มาสูรุ่ยเชียร์คู่จม้า power content ดี one three five win two four six attract ดีไหมเนาะโอเคตู้กูมันก็น่าดีกว่าเนี่ย power supply ไปยาวไหมตู้ดีเลเวอเรจคู่ไหมเนาะ power supply ไปบูด้วย a one เนี่ย a two สูบงงทั้งงงเชียร์ a one กูไลน์ไว้ไหม a two กูนิชไว้ไหมจำไหมเนาะโอเคพี่นั่นกูว่าตู้มาเลย auxiliary content สูบเยอะใช่ content นี่เชียร์เนาะไอ้เรื่องคอนเทนต์เนี่ยจะรู้นับได้ยังมีมีสิ่งเนาะที่เอาซาลารีคอนเทนต์เนี่ยนับได้ยังนับได้มาส่วนลิซ่าลิซ่าลีหรือลิซ่าตองหรือจันทร์คู่พี่หายไปบ้างอะไรนับได้ทารีแต่เมื่อจันทร์ดินยาบ้ามาได้ทารีจะรู้สัตว์ตองสัตว์ลีนัสตินนัสนี่ทำอยู่ได้ทารีพระเจ้าเนี่ยสุรมันอยู่เฟชชั่นของมูดีบีรอตัวมาเลยนับได้ยังเช่นยิ่งสิ่งแต่เมื่อเราอธิมาเรียกอะไรสิ่งบาลีส่วนนี้ตัวก็มีเรื่องกันนั้นนั่งลงไหลเนาะแต่เส้นนั้นเส้นตรงจะลีเส้นงาจะเช่าเส้นมีอะไรสิ่งอันนั่งลงไหมเส้นกันนั้นไม่ไหลแล้วคู่เส้นบ่เนาะคู่เย่คู่กันนั้นเย่เส้นกันนั้นทำอยู่สิ่งแล้วจะรู้คู่กันนั้นโอเคอธิมามาคู่กันนั้นดีตรงเนี่ยลีเนี่ยพี่เนี่ยไม่ส่วนน้องไม่ลีโอเปนคู่กันนั้นดีพี่เนี่ยนี่เนี่ยพี่เนี่ยไม่ส่วนน้องไม่ลีคลอสแล้วอธิมาเรียกชีก็ตั้งเซเว่นพี่เป็นตั้งเซเว่นพี่เป็นตองเซเว่นพี่เป็นลีเซเว่นพี่เป็นตัวเดียวไปยี่เป็นพี่นี่เป็นแล้วก็คู่กันแนวมาจีคู่กันแนวนี้ที่แนวนี้พี่นี่มาส่วน normally close ตองเนี่ยลีพี่นี่มาส่วน normally open อันเดิมมาเลยอ่ะเนาะโอเคมากันนัดเด็กคนนั้นได้ยามาจีมากันนัดเด็กคนนั้นได้ที่ปองเซียมีมือชีเดีย auxiliary content ป่าเลยมากันนัดเด็กคนนั้นได้ชีจะรู้ auxiliary content มาเปล่าส่วนจะรู้ว่าที่อพอมาทับบีรอเชบีรอauxiliary content อะปูที่เอาการพิจารณาได้ดีเนาะแล้วก็ที่ปองมาพิจารณาได้ใช้บีดอต้องอยู่อามาเป็นเช่นไป auxiliary สุราเช่นเช่นนี้เนี่ยต้องอยู่ใน content นี้ดีตัว content ก็ normally close normally open ได้แบบโอเคเนาะไปดูขนาดที่นิยามย่อยยิ่งจะแล้วเนาะโอเคเออโอเวอร์โหลดเลยสัตว์ตัวนี้โอเวอร์โหลดเลยมาจากเราโอเวอร์โหลดเลยมาจากเราตัว power supply ไปบุ๋มเลย power supply งงไม่ใช่เนาะโอเวอร์โหลดเลยก็เทมาใช่ไปมาเดียบยาลีดีเนาะอปูสันสโลดีอยาลีดีก็อายุแคมิโอปูลาบิสโลชันคุยได้ไหมคุยบิโอที่ normally close normally open content เลยตรงไลน์เนาะตรงไลน์เด็กข้ามา normally open ดี close ผิดตัวเลย normally close ดี open ผิดตัวเลยทำยังผิดตัวเนาะแล้วโอเวอร์โหลดเลยกูเนี่ยจะน้องพี่ไปวิแล้วอัตโต้ช่องนี้ไปพี่เอาไหมโอเวอร์โหลดเลยมาตู้มาเลยทุนนี้แล้วก็เอาไหมพอว่าวินาไหม line one line two line three ใช่ไหมเปลี่ยนตู้ยาทว่าเนาะ one three five win two four six ทว่าที่ two four six ทว่าก็เป็นตัวนี้มอดาวตัวไหมยามเนาะโอเคแล้วโอเวอร์โหลดเลยเนี่ย normally close normally open ก็จะรู้ตัวจะรู้ number ก็ติดมาลืมยาวแต่ไม่มีอะไรตัวอ่ะพี่ตู้เลยสิจ้าก็95เนี่ย96ส่วน normally close 97 98ส่วน normally open ยามเนาะตัวอย่าง content เลยเดี๋ยว
ที่มาเลยชีพได้97 98ส่วนใหญ่ normally open 95 เนี่ย 96 ก็ normally close นะโอเคแล้วพี่ด้วยไอ้อะไรก็ต้องดูเลยเราจะจับนะโอเคแล้ว overload เลยยามาทีนะ overload เลยมาคนน่ะเปียปองอ่ะ paint ได้ paint ได้ပြီးတော့ကျွန်တော်တို့ school တိုက်လည်းရှိရဲ့ဈေးကွက်အထဲမှာ shower လို့ရတယ် school နဲ့ချက်ပြီးတော့လည်းအသုံးပြုလို့ရတယ် paint နဲ့လည်းချိတ်ဆက်ပြီးသုံးလို့ရတယ်โอเคအဲ့တော့ကျွန်တော်တို့ data online starter ပွားရအောင် component တွေတော့ဆိုနားလည်မယ်လို့ထင်တယ်ပြီးတော့ရင်ကျွန်တော် simulation နဲ့ပြတဲ့အခါမှာလည်းသေချာတွေ့သွားပါတယ်အဲ့ data online starter တွေပမာ3လေရုံးဆုံးပြောပြချင်တာက data online starter တွေကို less hp horsepower horsepower အရင်ကြီးမားတဲ့ order တွေမှာဆိုလို့ရှိရင်တိတ်ပြီးတော့မသုံးကျွန်တော်တို့ horsepower ကြီးတဲ့ motor တွေကို motor starter နည်းလမ်းနေနဲ့သုံးတယ်ဒါပေမဲ့လို့ data online မှာတော့အရင်ကြီးတဲ့ motor တွေကိုမသုံးဘူးဘယ်လိုမျိုးလဲဆိုရင် 5 horsepower အထက် motor တွေဆိုရင်တိတ်ပြီးတော့မသုံးဘူးဘာလို့လဲဆိုရင်ကျွန်တော်တို့ motor ကိုမောင်းလိုက်တဲ့အခါမှာဆက်ဆက်ချင်းစစချင်းစက္ကန့်ပိုင်းလောက်မှာเนาะ current ampere ကစောင့်တက်တယ်เนาะစောင့်တက်တာဘယ်လောက်ထိတက်လဲဆိုရင်6ဆကနေ9ဆတစ်ခါလေးဆို8ဆเนาะအဲ့လိုမျိုးထိတက်တယ်အဲ့ဒါကြောင့်ကျွန်တော်တို့က horsepower နည်းတဲ့ motor မှာတော့အဆင်ပြေပေမဲ့လို့ horsepower အရင်ကြီးသွားပြီဆိုလို့ရှိရင် direct online starter နဲ့အသုံးပြုဖို့အဆင်မပြေတော့เนาะပြီးသွားရင်လည်း advantage disadvantage ကြီးတဲ့အခါမှာလည်းတရားသိလိမ့်မယ် okay เนาะအဲ့တော့ဒီ direct online starter တွေကအတွေ့များပါတယ်ဗမာအတွေ့များလဲဆိုရင်ကျွန်တော်တို့မော်တာအသေးလေးမှာသုံးမယ်ပေါ့နော် horse power အကြီးလေးမှာမဟုတ်တဲ့တော့မော်တာအသေးလေးမှာသုံးတာမျိုးတွေ့မယ် compressor တွေမှာသုံးတာတွေ့မယ် water pump နော်ရေပန့်တွေမှာသုံးတာတွေ့လိမ့်မယ်ပြီးတော့ရင်ကျွန်တော်တို့စက်ကပတ်တွေစက်ကပတ်တွေဆိုတာအခုရန်ကုန်လူတွေဆိုလို့ရှိရင်ဒါရွှေမော်ရော sorry ရွှေတကုံပေါ့နော်ရွှေတကုံဖျားကိုတက်တဲ့အခါမှာဒီအိတ်ကိုဒီဘက်ကထည့်လိုက်မယ်ဟိုဘက်ကနေပြန်ထွက်လိုက်စက်ကပတ်ကြီးနော်ပြီးတော့ရင်နောက်တစ်ခုကဓာတ်လေကားတွေเนาะဓာတ်လေကားဟိုမှာဆက်လေကားပေါ့เนาะဆက်လေကားတွေမှာ drive online starter ဒါမျိုးသုံးတယ်ပြီးတော့ရင်ကျွန်တော် fan นี่ fan นี่ပြီးတော့ရင်နောက် exhaust fan นี่လေမှုတ်ဆက်တွေပေါ့เนาะအများကြီးရှိပါတယ် drive online starter ကိုသုံးကြပါတယ် small horsepower motor မျိုးတွေမှာသုံးပါတယ် horsepower နည်းတဲ့ motor မျိုးတွေမှာသုံးပါတယ် okay အဲ့တော့ starter နဲ့ပြောတာ motor starter ပါလဲဆိုရင် magnetic connector နဲ့ overload relay နဲ့ပေါင်းထားတာကိုmotor starter လို့ခေါ်ပါတယ်အခုပုံမှန်ပြထားတဲ့အတိုင်းပင်တိုက်နဲ့သူကအထဲမှာ magnetic connector ထိုးလို့ရတဲ့အပေါက်လေးရှိတယ်အဲ့ပေါက်လေးတွေတန်းပြီးတော့ထိုးထည့်လိုက်တဲ့အခါမှာဒါနှစ်ခုတွဲပြီးသုံးတယ်ဒါပင်တိုက် overload relay နဲ့သုံးတယ် screw tie ဆိုရင်ကျွန်တော်တို့ကတော့ screw ကြရမယ်ပေါ့နော်အဲ့မျိုးရှိတယ် okay ရမယ်နော်ဒါဒီ motor starter အဲ့ပုံမှန်မှာဒီအကုန် motor starter လို့ခေါ်တယ်ဒါတိုင်း online နဲ့သုံးရင်ဒါတိုင်း online motor starterstart data နဲ့သုံးရင် start data motor starter အမျိုးဖြစ်သွားတာ power rubber နဲ့သုံးရင် power rubber motor starter အမျိုးဖြစ်သွားတယ် okay เนาะကျွန်တော်က control circuit ပုံမှန်မူတည်တာ okay အဲ့တော့ DOL ကိုကျွန်တော်ခုနကပြောခဲ့တဲ့5 horsepower ထက်နည်းတဲ့ motor တွေမှာအသုံးပြုတယ်5 horsepower ထက်မြင့်သွားပြီဆိုလို့ရှိရင် body reduce starter တွေကိုသုံးတယ် body reduce starter ဆိုတာကကျွန်တော်ပြောခဲ့တဲ့ဒီ start data တို့เนาะ auto transformer starter တို့ဒါမျိုးတွေဆိုလို့တာ okayအဲ့တော့ကျွန်တော်တို့ drawing ကိုစပြီးတော့လေ့လာမယ်ကြည့်တော့မယ်ဆိုရင် drawing ဒီနှစ်ပိုင်းရှိတယ်ပထမတစ်ပိုင်းဒီ power circuit ဖြစ်ပါတယ်ဒုတိယတစ်ပိုင်းဒီ control circuit ဖြစ်ပါတယ်ဘာတွေပါမလဲဆိုတော့ fuse တို့ MCB တို့ရှေ့မှာကျွန်တော် component တွေပြခဲ့တယ်เนาะအဲ့ဒီဟာတွေအကုန်ပါမယ်ဒါမဲ့လို့ fuse ကတော့ exception ပါကျွန်တော် fuse ကိုမထည့်တာဘူးဘာလို့လဲဆိုတော့ fuse စီအတုံးနေတယ်နောက်ပိုင်း fuse ကိုကျွန်တော်တို့ fuse ခေါ်တာဆိုပြီးတော့အိမ်လေးနဲ့ရှိတယ်မတိလို့ရှိရင်ကျွန်တော်တို့breaker လေးအတိုင်းပဲဒါပေမဲ့လို့ fuse ထဲတဲ့ fuse အသုံးပြုတဲ့ဟာလေးပေါ့နော်အဲ့လိုမျိုး breaker ပုံစံမျိုး fuse လေးတွေရှိတယ်နောက်ပိုင်းအသုံးပြုလာတဲ့ fuse ပေါ့နော်အဲ့တော့ fuse ကကြတော့သူကအရန်ကို safe ဖြစ်တယ်ဒါပေမဲ့လို့ horsepower ကြီးရဲ့နေရာမျိုးတွေမှာဆိုလို့ရှိရင် fuse ဒီအသုံးနေတယ်ဘာလို့လဲဆိုတော့တစ်ခုခု short ဖြစ်ပြီဆိုတာနဲ့ fuse ကပြတ်သွားတယ်နော်ကျွန်တော်တို့က fuse အသစ်ပြန်လဲနေရတာဒါမျိုးရှိတယ်ပေါ့နော် magnetic connector ကကြတော့sorry circuit breaker ကကြတော့ ampere များလို့ဖြတ်ချလိုက်ပြီဆိုရင်ကျွန်တော်တို့ breaker ပြန်တင်ကြည့်လိုက်လို့ရတယ်เนาะဒါမျိုးရှိတယ် okay အဲ့တော့ပထမဆုံး power circuit လေ့လာကြရအောင် power circuit မှာဆိုလို့ရှိရင်အခုဒီပုံမှာပြထားတဲ့အတိုင်း DOL ကရိုးရိုးရှင်းရှင်းလေးပဲသူ့ကို motor ကို power ပေးမှာ motor ကို power ပေးဖို့အတွက်ပစ္စည်း၃ခုလိုတယ်ဘာလို့လဲဆိုရင်ပထမဆုံး circuit breaker သ
three pole circuit breaker three phase ဖြစ်တဲ့အတွက် three pole circuit breaker လိုတယ်ပြီးသွားလို့ရှိရင် magnetic connector လာမယ်ပြီးရင် overload relay ပြီးရင် motor တွေသွားမယ်အဲ့တော့ခုနကပုံမှန်ပြထားတဲ့အတိုင်းဒီ circuit breaker တွေကအထွက်ကဘယ်ဝင်မလဲ135တွေကိုဝင်မယ်ပြီးရင်246ကပြန်ထွက်မယ် overload relay ကိုလည်းထိုနည်းလည်းပေါင်းမယ်135ကိုဝင်မယ်246ကပြန်ထွက်မယ်ပြီးရင် motor တွေကိုသွားမယ်ရမယ်နော်အဲ့တော့ဒါကိုကျွန်တော်တို့ hand scan နဲ့နော်ဆွဲတဲ့အခါမှာဒီလိုပုံစံမျိုးဆွဲတယ် circuit breaker ပြီးရင် KM ဆိုတာဒီ magnetic connector ကျွန်တော်ရှေ့မှာ symbol လေးပြခဲ့ပြီเนาะ magnetic connector overload relay ရဲ့ sign ကဒါဒီ overload relay ဒါမျိုးအဲ့တော့ဒီအခြေအနေမှာ breaker တင်လိုက်ရင် motor run မိလားဆိုတော့ run ဘာလို့မ run တာလဲဆိုတော့ magnetic connector အထဲမှာရှိတဲ့ဒီမှာကြည့်ဒီ contact လေးတွေတုံးဖို့ကြည့်ဒါဒီ normally open နေဖြစ်တယ်breaker တင်လိုက်ပြီဆိုရင်တော့မှ line ဒီဒီကိုပဲရောက်လာမှာမီးဒီဒီနားအထိပဲရောက်လာမှာအောက်ကိုဆက်မသွားဘူးဘာလို့လဲဆိုတော့ magnetic connector ကအလုံးမလုံးသေးလို့သဘောပေါက်လားအဲ့တော့ magnetic connector ကိုအလုံးလုံးဖို့အတွက်ကျွန်တော်တို့ကဘယ်လိုလုပ်ပြရမှာလဲဆိုရင် control circuit ကိုကြည့်ရမှာ power circuit ကိုအခုမြင်ပြီနော် power circuit မှာ breaker တင်တော့လဲပဲ magnetic connector မ run နေတဲ့အတွက် motor ဒီမ run မအောင်magnetic connector run အောင်ကျွန်တော်တို့က magnetic connector ကိုအထင်းချုပ်လုပ်ပေးမှာ။ဘာနဲ့လုပ်မလဲဆိုရင် normally open normally close ဆိုရဲပြီးရင် push button နေတိုင်းနဲ့ထင်းချုပ်လုပ်မှာ။အဲ့လိုဆိုရဲအတွက်ထင်းချုပ်လုပ်မဲ့ circuit ကတခု control circuit ဆိုပြီးဖြစ်လာတယ်။ဒါဒီ control circuit အဲ့တော့ဒီမှာ control circuit ကိုကြည့်လိုက်။ control circuit မှာကြတော့ line neutral breaker တစ်လုံးလိုတယ်။ line နဲ့ neutral နဲ့ two pole breaker လေးတစ်လုံးယူလိုက်ပြီးဒီ two pole breaker ရဲ့အထွက်ကဒီဘယ်ဘက်ကပုံမကြည့်နဲ့ညာဘက်ကပုံအရင်ကြည့်လိုက်နော်အဲ့တော့ဒီမှာဒီနေရာမှာ breaker တစ်လုံးရှိပြီလို့မြင်လိုက်ပေါ့နော် line 1ရဲ့ရှေ့မှာ breaker တစ်လုံးရှိပြီလို့မြင်လိုက်ပါအဲ့တော့ line ကဘယ်ဝင်လာမလဲဆိုရင် overload ရဲ့95 96ထဲကိုအရင်ဆုံးဝင်တယ် 95 96 ဒီ normally close အဲ့လိုဆိုရတဲ့ DT layer 6ကစီးဆင်းလာပြီပြီးရင်ပြီးရင်ဘယ်ကိုဆက်သွားမလဲဆိုလို့ရှိရင် stop push button ကိုဆက်သွားမယ် stop push button ဒီ normally close ကိုကျွန်တော်တုံးထားတယ် normally close ဆိုတဲ့အတွက်သူကလည်း layer 6ဆက်ပြီးတော့စီးဆင်းလာမှာပဲစီးဆင်းလာပြီးတော့ဒီထိရောက်နေပြီ stop push button ကကြတော့ normally open ကိုတုံးထားတယ်အဲ့တော့ဒီနေရာမှာ layer 6ကဒီ number 3ဆိုတဲ့နေရာလေးမှာ layer 6ကရပ်တန့်နေမှာဆက်မစီးဘူးပြီးရင်သူ့ကိုပယ်လေအပြိုင်ဘာလေးနဲ့ဆက်ထားလေဆိုတော့magnetic connector ရဲ့73နဲ့74 normally open ဒါကိုပယ်လေအပြိုင်ဆက်ထားသူကလည်း normally open ဖြစ်တဲ့အတွက် magnetic connector မ run တဲ့၍သူကပိတ်မှာမဟုတ်ဘူး close ဖြစ်မှာမဟုတ်ဘူးအဲ့တော့ clear set မိကဘယ်ထိရောက်နေမလဲဆိုရင်ကျွန်တော်တို့ breaker တင်လိုက်ပြီဆိုပါစို့နော် breaker တင်လိုက်ပြီ breaker တင်လိုက်ပြီဆိုရင်ဒီကနေ overload ကိုဖြတ်စည်းလာမယ် stop ကိုဖြတ်စည်းလာမယ်ဒီနေရာဒီနားအထိရောက်နေမယ် clear set ကဒါမဲ့လို့အောက်ကိုဆက်မစီးဘူးဒါမဲ့နော်အဲ့တော့ magnetic connector အလုံးလုံးမှာခုနက power circuit ကိုတွေ့တယ်နော် magnetic connector အလုံးလုံးတော့မှာ motor က run မှာအဲ့တော့ magnetic connector ကိုဒီမှာ A1 နဲ့ A2 line နဲ့ neutral ပေးရမယ် neutral ကတော့ပေးလိုက်ပြီ neutral ရောက်ပြီ line ကိုကျွန်တော်တို့ဖြတ်တောက်ထားသေးတယ်ဒီနေရာမှာပြတ်နေမရောက်လာသေးဘူးအဲ့လိုဆိုရတော့ magnetic connector မ run သေးဘူးโอเคအဲ့ဒီအချိန်မှာကျွန်တော်တို့က step နှိပ်လိုက်ပြီ step နှိပ်လိုက်ပြီဆိုရင်ဘာဖြစ်လာမလဲဆိုတော့ဒီနေရာမှာ line ကစီးဆင်းခွင့်ရသွားပြီအဲ့တော့ magnetic connector တွေကို layer 6ကဆက်လက်ပြီးစီးဆင်းလာတယ်အဲ့တော့ A1 ကို line ရောက်သွားပြီဆိုတာနဲ့ neutral ကလည်းရပြီးသားဆိုတဲ့အတွက် magnetic connector ကအလုံးလုံးသွားမယ်အဲ့လိုအလုံးလုံးသွားတဲ့အချိန်မှာ motor တွေကို layer 6ကစီးဆင်းသွားမယ်အလုံးလုံးသွားတော့ normally open နေအကုန်လုံးဒီကတ်သွားမယ်ကတ်သွားတဲ့အချိန်မှာ overload ကနေတစ်စင်း motor တွေကို layer 6ရောက်လာမယ်အဲ့ဒီအချိန်မှာ motor run သွားမယ်ရမယ်နော် okay ဒီဘေးကဒီ normally open parallel လေးကဘယ်အလုပ်ကိုလောက်တာလဲဆိုတော့အခုဒီမှာကြည့်လိုက် step push button ကကျွန်တော်တို့နှိပ်ထားတော့မှာပဲ line ကစီးဆင်းလာမှာလက်ပြန်လွှတ်လိုက်ပြီဆိုလို့ရှိရင်ဒါကပြန်ပြီး open ပြန်ဖြစ်သွားမှာအဲ့တော့ဒီ parallel လေးက
open เปลี่ยนผิดตัวแล้วเลย ESC สลับไปซีซั่นอย่างโหลดไปอ่ะบาลุเลยสออูติมา magnetic connector RAM อยู่ญาลองเนี่ยมีจีได้ step ကို2ไล่ไป magnetic connector RAM magnetic connector RAM ဆိုရင်သူ့အแทမှာရှိတဲ့ content တွေက normally open နေအကောင်လုံးက normally sorry normally open နေအကောင်လုံးက close ဖြစ်သွားပြီပွင့်နေတဲ့ content တွေအကောင်လုံးပိတ်ပြီအဲ့တော့ဒီမှာ73 74 ဒီ magnetic connector RAM ဆိုတာ ਨੇ ဒီဟာ bus ကိုပိတ်သွားไอ้ดอสสเตปพุชแพทเทิร์นของเราเนี่ยละก็หล่นไหลต่อเลยเว้ยดีอ่ะนี่สลับไปไลน์อ่ะซีซินนี่ပြီးတော့ magnetic connector ကိုสลับပြီးတော့ clear set ဆက်ပေးနေတယ်အဲ့ဒါကြောင့်မော်တာကสลับပြီးတော့ run နေလိမ့်သူကို stop လောက်ချင်းပြီဆိုရင် stop နှိပ်လိုက်ပြီဆိုရင်ရှူอ่ะတေးကြတယ်ဗျာဒီနေရာချက်တော့လိုက်တာဒီနေရာ line ပြတ်သွားပြီဆိုရင်สลับပြီးတော့ซีซินမှုซีซินနိုင်ကြအကြောင်းမရှိတော့ဒါဒီ stop ရဲ့အလောလောโอเคโอเวอร์โหลดဖြစ်ပြီဆိုပါစို့โอเวอร์โหลดဖြစ်ပြီဆိုလို့ရှိရင်လည်းโอเวอร์โหลดဒီနေရာမှာ normally close ကိုတုံးထားတယ်โอเวอร์โหลดဖြစ်ပြီဆိုရင် normally close ဒီ open ဖြစ်သွားမယ်အဲ့တော့ open ဖြစ်သွားပြီဆိုရင်ဒီနားလေးမှာ layer set ကပြတ်တောက်သွားမယ်အဲ့တော့ line ဒီဆက်လက်ပြီးစီစဉ်လာတဲ့အကြောင်းမရှိတော့မြင်မယ်နော်အဲ့ဒီဒီညာဘက်ကပုံလေးအတိုင်းပဲဒီဘယ်ဘက်ကပုံလေးပြန်ကြည့်ပါအခုဒီမှာ line ဒီoverload ရဲ့95 96ထဲဝင်မယ်ဟုတ်ပြီနော်95ကိုဝင်နေ96ကနေပြန်ထွက်လာတယ်ပြန်ထွက်ပြီးဘယ်ကိုသွားမလဲ stop push button 1နဲ့ကိုဝင်နေပြီးရင်2ကနေပြန်ထွက်လာ2ကနေပြန်ထွက်ပြီးဘယ်ကိုသွားမလဲ step push button ရဲ့3ကိုသွားတယ်ဒီကနေနောက်ထပ်တစ်ချောင်းကဘယ်ကိုသွားလဲဆိုတော့ auxiliary content ဖြစ်တဲ့73ကိုဝင်နေ magnetic connector ရဲ့73ကိုဝင်မယ်magnetic connector ရဲ့14ဒီမှာဒီ14အထွက်ကနေပဲဝင်လေ A1 ကိုဝင်နေ step push button ရဲ့4အထွက်ကနေ A1 ကိုဝင်နေအဲ့တော့ A1 ထဲမှာဂျိုးနှစ်ဂျိုးဝင်နေရတာเนาะ A1 content ထဲမှာဂျိုးနှစ်ဂျိုးရှိနေမှာဒီလိုမျိုးလေးမျက်လုံးနဲ့မြင်ကြည့်လိုက်ရမှာเนาะ okay အဲ့ဒီဟာကျွန်တော်တို့ simulation နေနဲ့ run ကြည့်ရအောင်โอเคปองก็ตื่นมั้ยล่ะไม่ดีเนาะอารมณ์ตื่นอ่ะล่ะเอาตื่นอ่ะกูโอเคไอ้တော့အခုဒီမှာဒီပုံမှန်ပြထားတာဒီတပုံပဲကြည့်ဒီတပုံပဲကြည့်ဒီတပုံပဲကြည့်ဆိုတော့အခုဒီပုံမှန်ပြထားခုနကကျွန်တော်တို့ပြတဲ့ပုံစံဒါဒီ line 1ဒီနေရာမှာ breaker ရှိပြီလို့မျက်လုံးနဲ့မြင်ကြည့်လိုက်ကျွန်တော် breaker မထည့်ထားမိတော့เนาะ breaker ရှိတယ်လို့တွေးလိုက်ပါ okay ဒီမှာတော့ကျွန်တော် breaker ထည့်ပြီးသားတယ် 3 pole circuit breaker okay အဲ့တော့ကျွန်တော် run ကြည့်အောင်ခုနပုံစံအတိုင်းပဲအရင်ဆက်လာအောင် overload ခံထားတယ်ပြီးရင် stop stop ပြီးရင် step step နဲ့အပြိုင် magnetic connector ရဲ့ normally open ရှိနေမယ်ပြီးသွားရင် magnetic connector A1 A2 line နဲ့ neutral ရမယ်เนาะ okay ဒီဘက်မှာလည်းတွေးနေလိုက်ပါဦးမယ်အဲ့တော့ဒီမှာတစ်ချက်ချွင်းချက်ရှိတာပါလို့ဆိုတော့ကျွန်တော် overload relay ကိုပြလို့မရဘူး။ဘာလို့လဲဆိုတော့ဒီ software မှာ overload relay function မပါဘူး။နော်။ software တော်တော်များများပါပဲနော်။ဘယ် application မျိုးပဲဖြစ်ဖြစ် overload relay function ကပြဖို့ကမလွယ်ဘူး။ဒါကြောင့်မရှိကြဘူးပေါ့နော်။ motor ပူလာတယ်ဆိုတော့ကျွန်တော်ကပြလို့မရဘူး။အဲ့တော့နှိပ်ပြမှာပဲရမှာပေါ့နော်။ကျွန်တော်နှိပ်ပြ။ okay အဲ့ကျွန်တော်ဒီမှာစပြီးတော့ breaker တင်လိုက်ပြီ။မြင်မယ်နော် breaker တင်လိုက်breaker တင်လိုက်တော့လဲပဲမော်တာတဲကို line ရောက်နေလားဆိုတော့မရောက်ဘူးဘာလို့လဲဆိုတော့ဒီမှာပြတ်တောက်နေလို့မြင်မယ်နော် okay ဒီ magnetic connector လေးရဲ့ run တော့မှာ magnetic connector အလုံးလုံးတော့မှာသူ့ရဲ့ normally open နေအကုန်လုံးက close ဖြစ်သွားမှာအဲ့ခါကျတော့မှာ line ကရောက်လာ okay အဲ့တော့ကျွန်တော်တို့ဒီမှာ step နှိပ်ကြည့်လိုက်တွေ့မယ်နော် step နှိပ်လိုက်တော့မှာဆက်လက်ပြီးတော့ run သွားတာ okay stop နှိပ်မယ် stop နှိပ်မယ်ဆိုရင်ရက်သွားပြီ okay ကျွန်တော်တို့ step ပြန်နှိပ်မယ် overload ဖြစ်ပြီဆိုပါစို့เนาะ overload နှိပ်လိုက်မယ် overload ဖြစ်ပြီဆိုရင်လည်းပဲ magnetic connector တွေကို supply မရောက်တော့ဘူး magnetic connector တွေကို supply မရောက်ရင်ဒီ magnetic connector ကကတ်တော့မှာမဟုတ်ဘူးတူတူပဲเนาะ magnetic connector တစ်လုံးထဲကိုတုံထားเนาะဒါဒီ
power supply งูดีเน่ auxiliary ตัวนั่นละที่เขาจะรับ power contact มาขนาดที่คนนั้นละตลอดนี่เว้ยนะชอบมาสุดโอเคไอ้ดอกฉันเอาดีเนี่ยมาจะใช้ปีอาจินาก็ที่เป็นเลเลียตัวเว้ยมองปีอาจิน push button นี่ไปลองตัวนั่นเลยสุดละแล้วฉันเอาดีอะไรเปล่าทีได้ไม่มีจ้ะจะรู้เป็นเลยมาเล่าเท้าสุบาสุเนาะแล้วที่เอาทัชเชอร์ไปลงมาอย่างเราเนี่ยเราบอกเลยว่าที่ซอฟต์แวร์ว่าซูมฟังก์ชันมาบ้างเนาะแต่เราไปจีรุยาโอเคแล้วจะเอาเปลี่ยนอะไรไหมบริการเต็มไหมสแตนด์เนวีสแตนด์เนลไลเดย์ค่ะมาในนี้ตรงมาเราจะมาจีจะเอาพีทาร์ไลไหมในนี้ตรงมาเรามาดันเรนเน่แล้วก็เปลี่ยนลุไลบีโซลูชันไม่เรนองบอกเลยว่าพุชปัตตังสปริงเรตันเนี่ยเปลี่ยนกว่าตัวละยังไงเนาะแล้วทีลุนในนี้เนี่ยใช่ไหมที่ auxiliary content อพูลีอยู่จีเลยที่เอเชียอพูลีนะสัตว์ต้องสัตว์เลี้ยงจีจีฉะนั้นในไลบีพีดามะพีดาเนี่ยใช่ไหมตัวกันเนี่ยเดี๋ยวนะเนาะ normally open นี่ close เพื่อตัวเองโอเคไอ้ที่ function เลี้ยงไอ้ฟังก์ชันนี้อยู่จังหวะรู้ว่าเป็นอะไรอยู่ตรงไหนดาวไอ้ดอกที่เราได้ตรงมาสูตรสินดาถ้าชอบจีนเราในดาวนี้ยังไงถ้าชอบมันในเชียงมาขนาดที่คนดาวมาไปเอาซาลารีคนแดงอ่ะตาด้วยตรงนั้นเลยสิว่าที่เราอยู่ดีตรงมือด้วยปีอะไรยังไงมีอะไรสเต็ปในไลฟ์เลลโลไลด์เลลโลไลด์ดอเลวีโอ้ sorry จังหวะเบรกมาที่อันนี้เบรกที่ไลฟ์สเต็ปในไลฟ์ถ้าส่วนนี้ผมทำยังไงมีไหมเนาะที่ตัวเย่มากระนั้นที่คนเดามาปาร์เรย์เจ้าออสซาลารีคนเดอปูลีก้าที่มากระนั้นที่คนเดากันนี่ตัวเย่ตัวก้าเลยอัลลอฮ์ลงนี่มาเรียกสิก้าดิลิมิโอซีเซนละยามันนะโอเคแล้วไอ้ที่ใช่มาจ้ะรู้มีเปียตัววิสุบาสุมีเปียตัววิสุโลชินจ้ะน่ะที่โอวาลุฟังก์ชันนี้เนี่ยไปจ้ะน่ะเปียอะไรมันนะแล้วโอวาลุพี่เดลุไม่มีเนี่ยมีเปียเดลุมีจีละแล้วมีเปียบีแต่มีเปียตัวละอ๋อมีเปลี่ยนไลน์มันลาเราเลยมีเปลี่ยนตัววิสุนได้ยี่ตัวโอเคมีเปลี่ยนลาบีมีเปลี่ยนลาตัวเลเวลเลสซีซินลาสระมาซีซินมาปัลลุเลสระที่เนี่ยมาโอเปนพินที่มาเลยโอเปนพินเนี่ยด้วยละที่มาเลยโอเปนสตาร์กาเลยโอเปนพินเนี่ยท่าดีจารุมักเนติกุนได้ตองเย่กางเจ้าตัชเช่เปลี่ยนบุชปัตตันตองเย่กางเจ้าจารุต้องพิมพ์เลยเอ็มอาตอนเมียก็บริการลีเนี่ยไปต้องนิชิจาร์เขาแล้วเนาะมีเปียวาบีมีเปียวาเราบริการชาบุไม่ตัวบีมีเปียลาบีเฮสเวชิมาโมดาวงสุทาจูเลยล่ะเนาะอันนี้มีอะไรมาพี่เอาลูกจารุลงงานให้มาจารอเสียพี่ปุ่นดูเลยอันนี้มีอะไรมาพี่เอาลูกพูดประเด็นนี้เนี่ยต้องพิจารณาไปพี่ป่าเลยพี่มากันนัดเด็กคนนั้นอะไรทุนนี้แล้วก็เอาไหมมีเปียลาตัวเลยเว้ยถือว่าเลยไลน์อุปชาดาวีได้แล้วลงมาโมโอเคนะมีเปลี่ยนลาตัวเลเวจารุก้าสเต็กกูในปีรอมาจ้าเลียสิกาซีเซมมอดารามยามนะโอเคดาดีทีโอเอเวชิบาร์เอทีโอเอกูคือที่มาเปลี่ยนหายปองกาที่เอากาปองกา left to right จันรุก้าที่จะเจ้าเอเยนจีเมเปลี่ยน right เนี่ยบางกูตัวละที่ลืมตัดเส้นยิ่งพัดตัวมาน้องมาจันอินดิเกตินเลมดีมาเทไปยาดีตัดเส้นยิ่งจันอเปลี่ยนไหมเนาะไอ้ดอกอันนี้ก็ดีแล้วมีดีเลยจะนอนเท่าไหร่นะคนน่าเอาไปดูๆไปมีดีเลยเท่าไหร่แล้วมีดีเท่าไหร่เป็นยังไงมาเท่าไหร่เลยสิที่มาโอเวอร์โหลดเรื่อยเนี่ย normally โอเปนงานนี่พี่ดอกมีดีจะลงได้ทันพี่ด้วยมันก็น่าจะคนได้ normally close กันนี่พี่อ๋อมีดีจะลงแต่ไทย
ပြီးရင် magnetic conductor ရဲ့ normally open contact ကနေမိတီတလုံးတက်ထားတယ်အဲ့တော့ magnetic conductor မှာအရင်ပါတဲ့ normally close normally open နေကဘယ်လိုမျိုးအလုပ်လုပ်လဲဆိုတာတစ်ချက်ပြမယ်အဲ့တော့ကျွန်တော်ဒီမှာ breaker တင်မယ်ဒီမှာ breaker တင်လိုက်မယ်အဲ့တော့ okay ဒီမှာ breaker တင်လိုက်ပြီဆိုတာ ਨੇ circuit တဲကိုမီးရောက်နေပြီဆိုတဲ့အကြောင်းကိုမီးလေးရုံစုံစလင်းနေပန်နယ်ပေါ်မှာမီးလင်းလာဗာမီးလေးလင်းလဲဆိုတော့အခုဒါကတော့ကျွန်တော်ကအစိမ်းရောင်ထည့်ပေးထားတယ်ပေါ့နော်အစိမ်းရောင်ဒါမီးလင်းနေပြီဒီတဲကိုမီးရောက်နေပြီ breaker တင်ထားတယ်ဒါမျိုးဆိုလိုတာ okay ကျွန်တော်တို့ RAM ဒီဘက်တစ်ချက်ခုနအတိုင်းပဲနော်ဘာမှမပြောင်းလဲ RAM stand နေပြီအဲ့တော့ stand နေတဲ့အချိန်မှာဘာဖြစ်မလဲဆိုတော့အခုကျွန်တော်တို့ကဒီက magnetic conductor ယူရတာ stand နေပြီဆိုလို့ရှိရင် magnetic conductor normally close the open ဖြစ်သွားမှာဒီမီးပြန်ပိတ်သွားမှာဒီမီးပြန်ပိတ်ပြီးတော့ဗယ်မီးပြန်လင်းမလဲဆိုတော့ညာဘက်ကမီးပြန်လင်းလိမ့်မယ်ဘာလို့လဲဆိုတော့ magnetic conductor normally open ကနေမီးတီတလုံးချိတ်ထားတယ် magnetic conductor ram ဘီ hey ဆိုလို့ရှိရင်ဒီကောင်ဒီ normally open ဒီ close ဖြစ်သွားမှာ close ဖြစ်သွားရင်ဒီမီးတီလင်းလာတယ်ချက်ကြည့်လိုက်နေပြီနော် step မြင်လားကျွန်တော် motor ram ဘီဆိုတဲ့အချိန်မှာပန်းရောင်မီးတီလေးလင်းလေးပါနေမယ်ဒါပန်းနေပုံမှာလင်းနေမယ်ဒါ motor ran နေတယ်ကျွန်တော်တွေ့ရပြီ motor ran နေတာ okay overload ဖြစ်ပြီဆိုပါစို့ overload ဖြစ်ပြီဆိုလို့ရှိရင် overload ရဲ့ normally close ဒီ open ဖြစ်ပြီးတော့ normally open နေဒီ close ဖြစ်သွားမယ်အဲ့တော့ overload ဖြစ်ပြီဆိုရင်ဟာမြင်ကြည့်လိုက် normally open ဒီ close ဖြစ်သွားမယ် okay overload ဖြစ်ပြီဆိုရင်ဘယ်မီးလင်းနေမလဲဆိုတော့ overload မီးလင်းနေလိမ့်မယ်မြင်လားနော် overload ဖြစ်ပြီဆိုရင် overload မီးလင်းနေလိမ့်မယ် motor လည်းရက်သွားလိမ့်မယ်ဘာလို့လဲဆိုတော့ဒီနေရာကို supply ပြတ်တောက်သွားပြီနေရာကို line မဝင်လာတော့တဲ့အတွက် magnetic conductor မ run တော့ဘူးဆိုတော့ motor လည်းရက်သွားမယ် overload ဖြစ်တော့သူ့ရဲ့ contact လေးတွေကကတ်သွားတဲ့အတွက်မီးလည်းလင်းလာမယ်ဒါဆိုရင်ကျွန်တော်တို့သိပြီမီးကိုကြည့်လိုက်တာနဲ့ဒါ overload ဖြစ်လို့ motor ရက်သွားတာသဘောပေါက်မယ်နော် overload ဖြစ်နေရတဲ့တပြိုင်တည်းmagnetic conductor ကသူ့ရဲ့မူလအနေအထားကို contact နေရာပြန်လဲရောက်ရှိသွားမှာအဲ့လိုဆိုရဲအတွက် normally close ဒီ normally close အတိုင်းပဲဆက်လက်ပြီးရရှိနေလိမ့်မယ်အဲ့တော့ဒီထဲကိုလည်းမီးရောက်နေတယ် breaker တင်ထားသေးတဲ့အတွက်မီးရောက်နေတယ်ဆိုရဲအချက်လေးကိုလည်းသူကပြနေလိမ့်မယ် green မီးလည်းလင်းနေတယ်နော် breaker တင်ထားတယ် overload လည်းဖြစ်နေတယ်ဒါကိုကျွန်တော်တို့သိရမယ်ရမယ်နော်အဲ့တော့လုပ်ငန်းထဲမှာကျွန်တော်ကအဲ့လိုမျိုးအသုံးပြုတာပဲဖြစ်တယ်။ Okay ။ဒါကျွန်တော်တို့ဒီပုံလေးကိုပြန်ကြည့်ရအောင်။ဒါဆိုနားလည်မလား။ဟုတ်နားလည်ပါရှင်။ Okay ။အဲ့တော့ဒါဒီကျွန်တော်တို့ control circuit ပြီးရင်ဒီဘက်က power circuit နှစ်ခုလုံးကတွဲပြီးအလုပ်လုပ်တာနော်။ circuit တော့နှစ်ခုရှိရဲ့ဒါပေမဲ့လို့ခုန simulation နဲ့ကျွန်တော်ပြလိုက်ရေနော်။နှစ်ခုလုံးကတွဲပြီးတော့အလုပ်လုပ်တာ။ okay ။အဲ့တော့ဒီပုံကတွဲပြီးတော့ပြန်ပြင်မယ်နော်။အဲ့တော့တွဲပြီးပြထားလိုက်တယ်အခုဒီဘက်က magnetic conductor run တော့မှာဒီကောင်ကကတ်သွားမှာကတ်သွားတော့မှာ motor run မှာ။ okay ။အဲ့နောက်တစ်မျိုးကျွန်တော်ကြည့်ရအောင်။ဒါဒီခုနကတွဲပြီးပြထားတဲ့ပုံပဲကျွန်တော်တို့အပြင်မှာလက်တွေ့ဆင်ပြီးဆိုလို့ရှိရင် wire ကြိုးတွေကဘယ်လိုမျိုးဖြစ်နေလဲဒီလိုမျိုးဖြစ်နေနော်ဒါတော့ကျွန်တော် PDF file ကြီးပြီးတော့မှတစ်ဆင်ချင်းလိုက်ကြည့်လိုက်ပါနော်ဟို breaker နေထွက်မယ်ထွက်တဲ့ဟာဘယ်ဝင်လဲ95ကိုဝင် 96 ကနေဘယ်ကိုထွက်မလဲဆိုတော့ store တွေဝင် store ကနေ step ကိုသွား step ကနေ73ကိုဝင် 74 ကပြန်ထွက်ပြီး A1 ကိုသွားနော်ရမယ်နော် okay A2 ကကြတော့ဒီမှာ neutral ဝင်ထားတယ် okay နော်ဟုတ်ပြီဒါဒီခုနကကျွန်တော်ပြခဲ့တဲ့မီတီတွေနဲ့အသုံးပြုတဲ့ပုံစံနော်မီတီတွေနဲ့အသုံးပြုလိုက်တော့ဘာပူလာလဲဆိုတော့
magnetic conductor มา ရှိ နေ တယ် auxiliary conductor เนาะ conductor အပူ တွေ ကို ကျွန်တော် တို့ က တုံး လိုက် တာ magnetic conductor အလောလော ပြီ ဆို တာ ਨੇ သူ ရဲ့ auxiliary conductor တွေ လည်း ထုံ နေ လောက် မယ် အတူတူ လိုက် ပြီး တော့ အလောလော တယ် အဲ့ဒီ auxiliary conductor တွေ အလောလော တာ ဘာ ကို တုံး ဖို့ လဲ ဆို တော့ အခု လို မျိုး indicator တွေ ကို တုံး ပြီး ဖို့ အတွက် ပြီး ထား တာ ကျွန်တော် အဲ့ဒီ မှာ midi မ တုံး ညင် မယ် ਨੇ အလန်း တုံး ညင် တယ် အလန်း တုံး ရင် အလန်း မြည် လိမ့် မယ် เนาะ buzzer buzzer တက် ရင် buzzer မြည် လိမ့် မယ် เนาะ ဒါ မျိုး ရှိ တယ် နားလည်မယ်နော် โอเค နောက်တစ်ဆင့် တရားကြတော့ကျွန်တော်တို့ဗာလဲဆိုရင် stop နှလုံး step နှလုံး တုံးတာ stop နှလုံး step နှလုံး ဒီလိုမျိုး တုံးတာက ပုံထဲမှာကြည့်တော့ နီးတယ်လို့ ခံစားရလိမ့်မယ် တကယ်တမ်းကြတော့ ကျွန်တော်တို့ လုပ်ငန်းထဲမှာက စက်ရုံတွေဘာတွေမှာ တုံးတာက stop push button ကို စက်ရုံရဲ့ အဝင်က အဝင်နားမှာ တခုထားမယ် ပြင်ဆက်ရုံရဲ့အထွတ်အထွတ်နားမှာလည်းတခုထားမယ်နော်အဲ့လိုမျိုးခုနေရာကနေလဲစတော့လောက်ချင်တယ်ဒီနေရာကနေလဲစတော့လောက်ချင်တယ်စတက်လောက်ချင်တယ်ဆိုရင်လည်းပဲထူနီးလကောင်းပဲဟိုဘက်ကနေလဲစတက်လောက်ချင်တယ်ဒီဘက်နားကနေလဲစတက်လောက်ချင်တယ်နော်ဘယ်လိုနေရာမျိုးอ่ะပဲဖြစ်ဖြစ်စတော့စတက်လုံးလို့ရအောင်လို့ပွားတဲ့အခါမှာဒီလိုမျိုးပုံစံနဲ့ပွားရတယ်အဲ့တော့ဒီမှာကြည့်လိုက်ညာဘက်ကပုံလေးပ
โอ้บาลูเรียนี่วิ่งลาบีดอดาดิสต็อปพุชประเด็นปีต่อไปน่าจะสต็อปพุชประเด็นตลอดทั้งคันนายไอ้ดอจีจีแหละสต็อปน่าลงคันนายด้วยดีที่ไลน์อ่ะวิ่งลาบีจีเนียที่วิ่งลาโอเคปีสต็อปพุชประเด็นน่าลงว่าบาลูได้สต็อปกว่าจะเปรย์เลยสักท่าเปรย์เลยปีนี้ตัวเองปองมาได้เอาซาลารีคนเดิมเปรย์เลยลีดผู้ทัชินอารมณ์เจเนอารมณ์อะไรตัวเลยสิเนาะที่เอากระจายเอไว้ A2 นะ A1 A2 เว้ยโอเคแล้วเดี๋ยวเราเนี่ยมีจีไรบ้างกูไลน์เว้ยลาบีไลน์อ่ะที่ที่ดาวเช่าเว้ยลาบีเว้ยลาเว้ยลาบีอ๋อที่เนี่ยลิมาไลน์เปียตอนเนาะ S3 เย่อโป S4 เย่อโป KM เย่อโปที่เนี่ยลิมาไลน์เปียตอนไอที่เป็นไลน์ยาวนี่มาเอากูซ้ำมาสิบ้าจังเลยสุดอ๋อจันทร์รุ่นตรงหน้าด่ากันเราไม่รีโอเปนอยู่ตรงหน้าโอเคจังหวะเรนยิมีเรนยิมีสุดเลยใช่ไหม S3 ก็เป็นหนึ่งหนึ่ง S4 เป็นหนึ่งหนึ่งไลน์อ่ะสี่เส้นละมาไหมเห็นละนะไลน์อ่ะสี่เส้นละมาไหม S3 เป็นหนึ่งหนึ่ง S4 เป็นหนึ่งหนึ่งสี่เส้นละมาแล้ว S3 ก็หนึ่งไลน์บีที่เจ้าไลน์สี่ไลน์บีอ๋อมากันนัดเด็กคนนั้นได้เรนยิมีมากันนัดเด็กคนนั้นได้เรนยิมีสุดเลยใช่ไหม KM ก็เป็นสุดกัดตัววีนะก็ตัวเรียกใช่ไหมที่อันนี้มันก็เนี่ยที่ S3 แล้วก็ลอยตัวเลยเว้ยเดี๋ยวสิก็ที่อันนี้จะเซ็นสลับไปแล้วซีเซนละโอเคจะรู้สต็อปลงไหมสต็อปลงไหมส่วน S1 ก็เป็นสต็อปลงแล้ว S2 ก็เป็นสต็อปลงแล้วสต็อปลงไปสุดแล้วเนี่ยที่เนี่ยมาสับไลน์เปียดเอาตัวมาเนาะสับไลน์เปียดเอาตัวไปสุดเลยใช่มันก็เนี่ยเด็กคนนั้นได้มันเรียนเอาไว้ใช่ไหมที่เขาเลยเปลี่ยนกว่าตัวมาใช่ไหมเรียกสิก็ที่หน้าที่เปลี่ยนเอาหนึ่งไหมสลับวิซีเซนออกมาหมดโอเคเนาะ S1 เป็นเนเน่ S2 เป็นเนเน่เรียกสิ่งกับยามีเปียดออกมาเลยไอ้เนาะเราเราเทมาจะรู้ว่าเราไงเนี่ยมาสต็อปนั่นลงหูปวารินเนี่ยหุ่นยาเลสต็อปลงชินเนี่ยดินยาเลสต็อปลงชินเนี่ยส่วน normally close ที่หูจะรู้ซีรีส์ป่ะ normally open เนี่ยจะรู้สแตนนี่เนี่ยตรงหาเรื่อง solution เป็นเลยป่ะ S4 เป็นเนเน่ S3 เป็นเนเน่เราลบไปโอเคแล้วดินยามาจะนอนตะคุ่มเมจินเนี่ยนะครับเนี่ยลุยเนี่ยมาจะนอนตะแช่เพียบบ้าคุณจะนอนว่า S3 ไหนบี S4 เล่นไหนไหมบ้าแล้วก็ซ่าจีนเนาะเนาะจะช่วยลุยแล้วยังก็ซ่าละS3 เนี่ยแล้ววิ่งหนีไหม S4 เนี่ยเราแล้ววิ่งหนีไหมแล้วชอบเพี้ยละเพี้ยบ้าเพี้ยบ้าอาทิตย์นี้มาเพี้ยด่าเลยก็เรามาลงตัวอัลโลตัวอัลโลออนไลน์ที่คุยมาสี่เนี่ยมาลงโอเคโอเคเนาะเอาเดี๋ยวขอว่าอย่าส่วนซิงเกิลเฟซิ่งเพื่อนเลยเนาะซิงเกิลเฟซิ่งเพื่อนเดียวด้วยคือไลน์ต่อไลน์เนี่ยมาแบบต้องดูท่าเดียวด้วยช็อปไม่เท่าเนาะเอลิมิโอเอสเรียลเนบีเอสโฟเนบีสุดเลยใช่ไหม
ทีนี้มาเลยซีซีเนี่ยแอมเบียร์จะโชว์สีเดี๋ยวมาเลยซีซีเนี่ยแอมเบียร์จะโชว์สีโอเคจารุเมื่อเราได้มีจีได้ดีอันนี้ที่ที่ซีซีน่ารักก็ 2 แอมเบียร์สีเดียวสบายจุโอเคทีนี้มาคุยวิโรซีซีน่ารักจริงนะไปเลยมีพี่ตัวเลยสุดแต่พักก็ตัวสีตัวที่พักก็วันแอมเบียร์ตัวเลย S 3มา1แอมเบียร์ซีซีเนี่ย S 4มา1แอมเบียร์ซีซีเนี่ยอะไรมีซีซีมีสลับมีตัวแล้วแอมเบียร์ก็ตัวสีซีซีน่ารักพี่ตัวเองไลน์ก็เลยตัวไลน์เนี่ยพี่เด็กว่าชอบไหมพี่บ่าวพี่เด็กว่าจะซื้อเดี๋ยวมาเลยโอเคแล้วถ้าก็พูดถึงดาวน์เนาะถ้าเลติชาไหมพี่ตัวเองพารู้เลยสิรอถ้าก็นักคู่เช่นนี้ลูกแล้วก็จะอะไรดูเลยดาวน์เนาะพี่ตัวเองนักคู่อ่ะที่บ้านมา KM KM เล่นกันนี่มาเว้ย KM กันนี่เฉยมาจนรู้กันที่มาโมด้าล้นๆนี่พี่โมด้าล้นๆนี่เฉยมา S4 ท่านนี่มีจ้ะท่านนี่เลยโมด้าล้นๆเนี่ยล้นนี่มาพารู้เลยสิรอเลี้ยงสิกาที่อันนี้ซีซีมีรอลานี่มาS4 ในไลน์ลูชินเลียสิกาควายวิโรซีเซนนัวมาหัวบักก็ดีบักก็ควายวิโรซีเซนนัวมาแล้วไอ้ที่เฉยมาคนละทฤษฎีได้ไหมดีบักก็วันบีอาร์ซีเซนไหมดีบักก็เนี่ยวันบีอาร์ซีเซนมีเยอะทีนี้เราจะดูวันบีอาร์นี่เนี่ยเปลี่ยนมีซีเซนนัวปองมันได้ไหมโอเคเนาะโอเคถ้าจะรอจะรู้เราเทมาตันยานี่ตันยาวขลุ่ยปวาร์จินดีเลยมีปวาร์ด้านนักกูปวาร์ต้องกูปวาร์จินต้องกูเสียเด็กกูปวาร์จินเด็กกูเสียเนาะสตาร์กูต้องกูปวาร์จินต้องกูซีรีส์อะไรเนาะสตาร์กูต้องกูปวาร์จินต้องกูไปเลยอะไรยามนะโอเคพี่นารักกูตัวยังดีโอเอเวนเนาะทีนี้ดีโอเอเวนเนี่ยโอเคอะกูดีมาดีปองมาเปียร์อะไรฮะก็จะรู้โอวาลูเรลีนักกูเนี่ยมากันนัดดีคนเดียวแต่คู่เดียวก็ต้องนะมากันนัดดีคนเดียวแต่คู่เดียวโอวาลูเรลีย์นักคู่มอดาเลยนักคู่เนาะ two modal control with two oval rally ดีเนื้อท่ากับเบชัยมาต้องนะเลยจ้ะ emergency เนื้อท่ามาต้องนะ not safe ใช่ไหมใช่เอาเนาะแต่ไม่แม่รู้ emergency ยังโอเยจีเนวีเนาะจะรู้อันเล่าเทมาเล่าเชิงอะถ้าขาดใจยังโอกาสที่กระดานไหนเนาะจะรู้มากันนัดดีคนเดียวปองมาสูมันก็นั่นได้คนนั้นนั่นเราชินเองนะแล้วเราเนี่ยมีจีไรที่โมดาโก้ดีโอเอเนี่ยตรงนั้นเลยยาบักก็โมดาเลยดีโอเอเนี่ยตรงนั้นเลยดีโอเอดีโอเอโมดานั่นเราตรงนั้นเลยแต่เมื่อเรายาบักก็โมดาเองมันก็นั่นได้คนนั้นก็เปียดตัวเปียดตัวบีมันก็นั่นได้คนนั้นอาทิตย์เลยมายาเราอาทิตย์เลยที่อะไรมิวเทมาตัวเองมายาเราชิงอาจจะรู้บาดเจ็บเลยสิรองานเราก็จะรู้มายาหูซาบิโรเรนี่มายามาทีนี้กูเป็นคู่บีมายามาเนาะกูก็กูลาทุเรศเลยทีนี้กูปนเนปลิ้นปนเนยาเราบีมายามาเนาะไม่รู้บีอย่างเราบีไม่ยันเนี่ยส่วนยังไอ้เราพิสิทาวันนี่เด็กเชิงด้วยมาจารุกาดีเอายันนี่รู้ไม่ยาวไอ้เราอะคู่ที่มาพิจารณาเรื่องสัญญาเนี่ยสลับบีเรียนรู้ยากเนาะเซฟเดาไม่พิบูเนาะเซฟเดาไม่พิบูสุราก้าปารุเลยสุราอะคู่โมดานน่าลงเยาวงมากันได้คนระดับลงให้ได้แทนเนี่ยแทนเอาแทนไหนเนี่ยแต่ไม่รู้ชี้ชี้ตรงไม่กลางนะโอเคแล้วดีมาอะคู่นี้ถ้าก้าก็น่าจะโน้ชิมไปอะไรเนาะมันก็น่าที่คนจะตัดลงเปียตัวหรือจะรู้ว่าทีมมีตรงมามาเปียเองปองมันดีเว้ยได้ไม่ตรงนะโอเคแล้วยาบักก็บอกว่าสักเกลียวจีโอเคยาบักก็ปองมาสิคู่ปองมันได้ไหม MCB เบรกาชีเดมันก็น่าที่คนจะชีเดคือเอาก้าโอบาลูชีถ้าที่ดีเว้ยตะคู่ที่ก้าวจะรับเปียตัวบีโอวาลูกาเราเก่าดีเลยมันก็เนี่ยที่เก่ามาชีเดมันก็เนี่ยที่คนจะได้เปียตัวบีโอวาลูกาเราเก่าดีเลยไอ้เราโอวาลูกาเนี่ยหากูที่เก่าเนี่ยได้บีโร่คอนเนชั่นไลน์ยี่ไลน์ด่าซีวีไลน์ยี่ไลน์ด่าเห็นไหมเนาะไลน์วันไลน์วันไลน์ทูวันไลน์ทูไลน์ทรีไลน์ทรีกิโลเมตรลิชิบต้องไลน์ด่าไอ้เราโอวาลูกาตัวเย่ปงมันได้ไหมโอวาลูสัตย์เชนฮาราชิไหมไอ้ที่ได้ไหมตัวสลับบีล้อลงนี่มาโอเคแม่เนี่ยก็จะมีชีดีโอบาลูเลทุนีเลก้าแม่ลอลอนี่มาไอ้ดอโอเคเดปริกาเตนไลฟ์ส่วนใหญ่โมดานาลอลอนเรนัสมันเรนดีบาลูเลสโรมันก็ได้ที่คนนั้นทำมาเกิดเดียวบาลูราเลสโรคนนั้นก็คอนโทรลสักเกลือเลยถ้าที่คอนโทรลสักเกลือแล้วคอนโทรลสักเกลือมาปูด้วยราเลสโรปอกาโอบาลูน่าจะคุ้มทับบูละนะโอบาลูน่าลองตรงท่าเลยเนา
overload นั่นลงตรงนั้นเลยคุณดีปองนี่มาจีละที่เขา overload พี่เองเลยที่มากันได้คนได้ด่ากับไปมาอย่างที่เขา overload พี่เองเลยอย่าบอกก็เขา overload พี่เองเลยที่มากันได้คนได้ด่าไปมาอย่างพอเรื่องสุดรุ่นนักการเมียที่มากันได้คนได้ด่าตลอดในพี่เนี่ยไอ้ดอกมากันได้คนได้ด่าไปพูดต้องอยู่ได้ overload ตลอดเนี่ยมานั่นลงพี่ตัวอะไรถ้าไปพามามาทุจริตไอ้ดอก 95 96 นักกู้พี่ตัวอะไรถ้าดีมากัน overload 1 year 95 96พี่ตัวไอ้ overload 2 year 95 96นะพี่ตัวไอ้อากูสับปีร์สต็อกสเต็ปกี่อย่างประมาณได้ไหมสักตัวไอ้ดอกที่ปองนี้มาจริงๆเลยไลน์อ่ะดีที่เวลาไหมดีเนี่ยที่สเต็ปเยอะพอกี่อย่างเยอะพอเนาะออสเตรเลียคนได้เยอะพอเนาะดีที่ไลน์อ่ะเวลาไหมโอเคมอดาวันก็ overload พี่บีสูบาซูเนาะพออ่ะก่อนมอมอดาวันก็ overload พี่ดีเนี่ยก็เปียตัวบีส่วนแล้วก็สับปีมันซีซั่นลาเราอู้ไอ้เช่นมามากันได้ดีคนได้ใจตัวไหมมอดายตัวไหมนั่นลองลองยังโอเคมอดาดูก็ overload พี่บีสูบาซูที่เขาว่าเปียตัวไหมไอ้เช่นมาแล้วก็เปียตัวไหมโอเคเนาะตรงนี้ละก็เอามั้ยมากันได้คนน่ะได้จัดตัวให้หมดนั้นลงลงจัดตัวดาดิจารุโรงงานเนี่ยมา emergency อนิเนี่ยต้องอยู่ในอนิถาဖြစ်ပါတယ်ဒါမျိုးတွေ့ရမှာเนาะတွေ့ရမှာဒါလေးတွေอ่ะဘ ഹു ตุฎะလေးတွေလောက်แท้อ่ะအလုပ်ရှင်อ่ะတကယ်ကိုပေါက်ပေါက်ရှော်ရှော်ခိုင်းတယ်เนาะမနေ့ပြမှာဆို forever ရှိတယ် forever မှာလဲကျွန်တော် forever ရောက်မှာကျွန်တော်ပြောပြเนาะ forever မှာလဲအဲ့လိုမျိုးအလုပ်ရှင်ကပေါက်ကြရခိုင်းနေတာရှိလက်ဖက်ညာကျွန်တော်ထပ်ပြောပြโอเคအဲ့တော့ဒါလေးလည်းသုံးတတ်မယ်နော်ကျွန်တော်တို့မဂနက်တစ်ကွန်ဒက်တာအပူမရှိဘူးတောက်ဝဲနေတယ်အဲ့လိုအချိန်မှာအလုပ်ကလည်းရပ်တန့်ထားလို့မရဘူးဆက်ပြီးတော့ run နေမှရမယ်အဲ့တော့ကိုက engineer ဖြစ်အောင်လုပ်ပြီးဆိုလုပ်ပေးရမှာပဲနော်အဲ့တော့ဒါဖြစ်အောင်လုပ်တဲ့နည်းပဲโอเคရမယ်နော်အဲ့ဒီဟာကိုကျွန်တော်တို့simulation လေးနဲ့တက်ကြည့်ရအောင်ညီမနော် okay ကျွန်တော် breaker တင်ပြီ sorry breaker တင်လိုက်ပြီဒီဘက်ကလည်း breaker တင်လိုက်ပြီအဲ့တော့ breaker တင်လိုက်တာ ਨੇ ဗာမီလင်းလဲဆိုတော့ stop မီလင်းတယ်နော်မီရောင်းနေပြီဒါပေမဲ့လို့မော်တာဒီမရန်သေးဘူးနော်ဒီမီလေးလင်းလာပြီโอเคကျွန်တော်တို့နှိပ်ပြီ step နှိပ်လိုက်ပြီဆိုတာနဲ့ KM1 ကတ်သွားပြီကတ်သွားတာနဲ့တပြိုင်တည်း KM1 ရဲ့ normally open ဒီ close ဖြစ်ပြီးတော့ run ဆိုတဲ့မီဒီလေးလင်းပြီမော်တာနှလုံးကလည်း run သွားပြီ KM1 ကတ်ပြီဆိုတော့ရမယ်နော်โอเคအဲ့ဒီအချိန်မှာမော်တာ1က overload 1က overload ဖြစ်ပြီဆိုပါစို့ overload ဖြစ်သွားပြီนักกูลองไปเอาพี่เนาะโอเคเราจะเปลี่ยนสเต็ปเปลี่ยนรอบไปมอเตอร์2ก็โอเวอร์โหลด2ก็โอเวอร์โหลดขึ้นไปဆိုပါซุนักกูลองไปยามเนาะถ้าดิเราเลาะแท้มาถ้าอิมเมอร์เจนซีณีถ้ามาต้องเนี่ยปုံสันမျိုးဖြစ်ပါတယ်โอเคถ้าสุยามเจมาถ้าเราตะแช่เปลี่ยนตัวอย่างโอเคအဲ့တော့ဒီလောက်ဆိုရင်ဒါလုံလောက်ပြီ GUI နဲ့တည်ထားလုံလောက်ပြီထပ်ပြီးတော့တည်ရမှာပါလဲဆိုရင်ကျွန်တော်ဘ ഹു တုဒ္ဒဟောနော် knowledge ဒါတည်ထားမယ့်အရာဖြစ်တယ်ပါလဲဆိုရင် GUI ရဲ့၃ချက်ရဲ့ကောင်းချက် GUI ၃ချက်ရဲ့ကောင်းချက်ကပါလဲဆိုရင်ခုနကကျွန်တော်တွေ့ခဲ့တယ်ရှင်းရှင်းလေးပဲဘာမှတိတ်မပါဘူးเนาะရွှေရွှေရှက်ရှက်တွေလည်းမပါဘူး relay တွေတိုက်မာတွေပိုင်းညာတွေမပါဘူး direct တန်ပြီးတာเนาะ GUI ၃ချက်ရဲ့ကောင်းချက်ကပစ္စည်းနဲ့နဲ့ပဲတောင်းရတဲ့ cheapest ဖြစ်တယ်ဈေးသက်သာဒုတိယတစ်ချက်ကပါလဲဆိုရင် design လုံးရတာလွယ်ကူတယ်ရှင်းရှင်းလေးပဲတွေ့တာเนาะကျွန်တော်တို့ DIY ရဲ့ design ကရိုးရိုးရှင်းရှင်းလေးပဲအခုဒီမှာညာဘက်အပေါ်ကိုပဲကြည့် overload နှလုံးဒီတစ်လုံးလာဖြောက်ပြီးတော့ကြည့်လိုက်တစ်ကြောင်းလေးပဲเนาะရှင်းရှင်းလေးဒါ DIY ပဲ indicator light ကိုတောင်းရင်တောင်းသလားထပ်ပြီးတော့ပွားတာပဲရှိမှာเนาะအဲ DIY က design လေးရှင်းတယ်အဲ design ရှင်းတယ်ဆိုတဲ့အတွက်ပြည့်ပြင်ထိမ့်သိမ်းရရလဲလွယ်ကူတယ်နော်ဘာကြောင့်ဘာဖြစ်တယ်ဘာကြောင့်ဘာဖြစ်တယ်ဆိုတော့ကြည်ရတာမြန်တယ်ဒါလေးပဲရှိတာပြည့်ပြင်ထိမ့်သိမ်းရရလဲလွယ်ကူတယ်ပြီးတော့နောက်တစ်ခုက DOL က 100% steady dot
จารุสตะกุนในไล่บีสัวเนี่ยวงสมอดาทารันเนาะเออแล้วมอตามาชื่อเดตเลอาเลอาโกตูอ่ะ 100% ตรงไหนเนี่ยไอ้มาสมญีมูมาบาไอ้อ่ะชีมอตาดิปะเนาะหมองบีဆိုเลยจังวงสุทะเลได้ดาที่ 100% ตรงไหนเนี่ยปี้ยไปซะละ 100% starting dot ตรงไหนပြောขึ้นน่ะก็อะไรบาเนชินน่ะเลยสรแล้วจารุ source data ဆိုอะไรရှိတယ်ပြီးတော့ရင် start data ရှိတယ်เออ start data တို့ဘာလို့ကြာတော့သူက 100% starting dot မျိုးမဖြစ်ဘူးဒီလားအစပိုင်းမှာဖြည်းဖြည်းလေးran ပြီးတော့သူရဲ့ rate speed ရောက်တော့မှ data ကိုပြောင်းပြီးတော့အသုံးပြုတယ်အဲ့လိုပုံစံမျိုးသွားတယ်နော်အဲ့တော့ဒီ DOL ရဲ့ကောင်းချက်ကအဲ့ဒါကောင်းတယ် 100% standing dot ရတယ်ဘာလို့လဲဆိုတော့တချို့နေရာတွေမှာအခု run ညစ်ပြီဆိုရင်အခုချက်ချင်းဖြစ်ရမှာဖြစ်မှာနော်အခုလေမှုတ်ဆက်တွေနော်ဟိုပြီးသွားရင်နောက်ပါရှိမလဲရေ motor တွေပေါ့နော်အခုမောင်းလိုက်ပြီဆိုရင်ချက်ချင်းမောင်းညစ်တာဒါမျိုးနော်လိုအပ်ချက်ပေါ်မူတည်ပြီးတော့အသုံးပြုလို့ရတယ်ဒါဒီ DOL ရဲ့ကောင်းချက်တချို့တခု 100% starting dot ပြီးတော့နောက်တစ်ခုကကြတော့ DOL ကို5 horsepower motor တွေမှာအသုံးပြုလေးရှိတယ်အဲ့တော့5 horsepower motor အထိပေါ့နော် motor အထိအသုံးပြုလေးရှိတယ် DOL ကိုဒီ5 horsepower motor အထိကို safe ဖြစ်ဖြစ်နဲ့ကျွန်တော်အသုံးပြုလို့ရတယ်သူရဲ့ insulation glass ကိုလည်းမထိကိုက်ပဲနဲ့အသုံးပြုလို့ရတယ် insulation glass ဆိုတာမနေ့ကကျွန်တော်ရှင်းပြခဲ့ပြီနော် motor ကိုပူလာတာမျိုးသူ့ကို overload ဖြစ်အောင် run ဟိုဘယ်လိုလဲအရင်ခိုင်းလိုက်တာမျိုးเนาะအဲ့လိုပုံစံမျိုးမဖြစ်ဘူးเนาะမဖြစ်ဘူး5 horsepower ဒီစိုက်ချလက်ချသုံးလို့ရတယ်သူရဲ့ wine တွေကအထဲမှာရှိတဲ့ coin တွေကပူလာတာမျိုးပါမျိုးမဖြစ်ဘူးဒါဒီ DOL ရဲ့ကောင်းချက် 5 horsepower ဒီစိုက်ချလက်ချသုံးလို့ရ Okay ကောင်းချက်ရှိတယ်လို့ဆိုချက်လည်းရှိသူရဲ့ဆိုချက်ကကြတော့ဘာလဲဆိုတော့ high starting current ဖြစ်တယ် high starting current ဆိုတာကမော်တာရမ်းမီဆိုတာ ਨੇ အခု9ဆအနေ8ဆအထိတက်မယ်ဆိုရင်အဲ့လောက်ထိကိုတက်ခွင့်ပေးတယ်ဒီကောင်တက်ကိုတက် high standing current တစ်ခုရှိအဲ့တော့ high standing current ရှိတဲ့အတွက်ဒါသူရဲ့စိုးကျိုးတစ်ခုစိုးကျိုးတစ်ခုပေါ့နော် high standing current ဖြစ်တာသိပြီးတော့မကောင်းနေနော် okay ပြီးရင်နောက်တစ်ခုကအဲ့လိုမျိုး high standing current ဖြစ်တာကြောင့်ကျွန်တော်ရဲ့မော်တာ winding ကြီးက56ဆလောက် ampere ကိုဖွင့်လိုက်တိုင်းဖွင့်လိုက်တိုင်းမှာခဏခဏခံစားအဲ့တော့ရေရှည်ကြလာတာနဲ့အများမော်တာရဲ့ဝိုင်းနေတာထိခိုက်လာလိမ့်သဘောပေါက်လားအဲ့တော့အဲ့ high standing current ကြောင့်ကျွန်တော်မော်တာရဲ့ဝိုင်းနေတွေကိုရေရှည်ကြလာတဲ့အခါမှာထိခိုက်လာနိုင်တယ်ဒါဒီသူ့ရဲ့ဆိုဂျိုတချို့ဆိုဂျိုတခုပဲဖြစ်တယ်ပြီးတော့ရင်သူကကြတော့ not suitable for high rating motor5 horsepower high rating motor ကိုပြောရမယ်ဆို rating အရင်ကြီးတဲ့5 horsepower ရေမဟုတ်ဘူးဒီ ampere ကြီးတဲ့ motor တွေမျိုးမှာဆိုရေကိုတော့သုံးလို့မရဘူးဘာလို့လဲဆိုတော့ तू က ampere 9ဆအနေ8ဆအထိတက်မှာမဟုတ်ဘူးဓာတ်တွေဆိုကြအရင်ကြီးတဲ့ motor တွေမှာသုံးလို့မရပြီးရင်နောက်တစ်ခုက voltage drop ဖြစ်တယ် voltage dip voltage drop နဲ့ voltage dip ဘာကွာလဲဆိုတော့ကျွန်တော် voltage drop ဖြစ်တယ်ဆိုတာကပစ္စည်းကယူပြီးတော့ဆွဲသုံးလိုက်တဲ့ခါမှာအခုပြောရမယ်ဆိုဒိုင်အုပ်လေးတစ်ခုမျက်လုံးနဲ့မြင်ကြည့်လိုက်เนาะ electronic diode electronic diode လေးက 0.74 လောက်ကိုယူသုံးတယ်သူ့ထဲကိုလျှက်စစ်စီးရင်ဒီကောင်က 0.74 လောက်ကိုယူသုံးလိုက်တယ်ဟိုဘက်ကိုထွက်သွားတဲ့ဖူးလေးကဥပမာ100ဆိုလို့ရှိရင်100အပြည့်မသွားတော့ 0.74 ရော့ကျပြီးတော့ဟိုဘက်ကိုသွားတယ်ဒါဒီ voltage drop ဖြစ်သွားတယ်ဒီကောင်က voltage dip ဖြစ်တယ်ဆိုတာကဘယ်လိုမျိုးလဲဆိုရင်ကျွန်တော်တို့မော်တာမောင်းပြီဆိုရင်အိမ်မှာရှိတဲ့မီလေးတွေဖြတ်ခနဲဖြတ်ခနဲဖြစ်သွားတယ်ကြုံဘူးကြမှာပါเนาะမော်တာက voltage တွေကိုစုပ်ယူလိုက်တာအဲ့5ဆအနေ6ဆအထိတက်သွားတဲ့အချိန်မှာ high current ဖြစ်တယ် high current ဖြစ်တဲ့အတွက်အဲ့ဒီအချိန်မှာတပြိုင်တည်းကျွန်တော်တို့ voltage တွေကိုသူကစုပ်ယူလိုက်เนาะ current မြင့်မှာဒါနဲ့အမြတ်အဲ voltage စုပ်ယူလိုက်တဲ့အခါမှာတခြားမီးသီးတွေမီးကြောင်းတွေဓာတ်တွေအကုန်လုံးမှာသူမှာ voltage ဆုံးရှုံးမှုဖြစ်သွားတယ်။ဒါမျိုး voltage ကိုနှိုက်ယူလိုက်တယ်ဆိုလိုတာ။အဲဒါကြောင့် dip လို့ခေါ်တာ voltage dip ။အဲတော့အဲ့လိုမျိုး voltage dip ပုံစံမျိုး DOL မှာဖြစ်တယ်။ DOL motor DOL system နဲ့ motor တွေမောင်းမယ်ဆိုလို့ရှိရင်မီးသီးတွေအဲ့လိုမျိုးဖြတ်ခနဲဖြတ်ခနဲဖြစ်တယ်ဒီလိုဆိုဂျိုးရှိရပါတော့။အဲတော့ရေရှည်မှာဆိုရင်အဲ့မီးသီးတွေနဲ့ထိခိုက်တာပေါ့။ဒါဆိုဂျိုးပါပဲ။ပြီးရင်နောက်ဆုံးတစ်ခုကတော့ high standing dot high standing dot ကကောင်းဂျိုးလည်းဖြစ်တယ်လို့ဆိုဂျိုးလည်းဖြစ်တယ်အားကြောင့်လဲဆိုတော့ high standing dot ကိုလိုအပ်တဲ့နေရာတွေမှာသုံးရင်ကောင်းတယ်ဒါပေမဲ့အဲဒီ high standing dot ကပဲ high standing current ကိုဖြစ်ပေါ်စေတယ် current အများကြီးတက်စေတယ်ဒါကြောင့်ဆိုးကျိုးလည်းဖြစ်တယ်ကြိုးကောင်းကျိုးလည်းဖြစ်တယ်ဆိုးကျိုးလည်းဖြစ်တယ်
ดาดีดีเวอันเนี่ยเนาะดีเวดีจีไลน์เนาะยูยูเฉยๆนี่แหละเนาะอคุปยาได้ปองนั้นดาดีเวดีเวโกကျွန်တော်အခုဒီဘေးကနေတိုင်မာတစ်လုံးနဲ့ချိန်ပြီးသုံးမလားရတယ်ရလီနဲ့ချိန်ပြီးသုံးမလားရတယ်နော်ကိုအသုံးပြုကျင်တဲ့ပုံစံတိုင်းသုံးလို့ရတယ်နော်ကိုရဲ့အလုပ်ရှင်ကငါရလီနဲ့သုံးကျင်တယ်ဟောဆိုရလီနဲ့လောက်ပြရပါမယ်နော်ရလီနဲ့အခုဘယ်လိုမျိုးသုံးကျင်တာလဲဆိုတော့အခု DOL ဒီပုံစံမှာတော့ရလီထည့်လို့မရဘူးနော်ဒီပုံစံမှာရလီထည့်လို့မရဘူးရလီကိုဘာနဲ့တွဲသုံးတာလဲဆိုတော့ stop push button နဲ့ step push button တို့မျိုးနဲ့တွဲသုံးတာအဲ့အဲ့တွဲသုံးတာလေကျွန်တော်တစ်ချက်ပြokay number 4 more number 3 tale sorry ဒီမှာကျတော့ emergency switch လေးနဲ့ပြတာနော်ဒီဟာလေးအရင်ပြောလိုက်မှာ relay မသွားခင်ပေါ့နော်ဒီမှာဒီပုံစံဒီဒီဇိုင်းမှာဆိုရင် stop push button ဘယ်နေရာရောက်နေလဲဆိုဒီမှာရောက်ဒီနေရာမှာရောက်နေအဲ့မှာ stop stop အဲ့နေရာမှာထားပြီးသုံးလို့ရတာဆိုရတယ်ရတယ်เนาะရတယ်ဒီဇိုင်းကကြိုက်သလိုထွင်းသုံးလို့ရတယ်အဲ့တော့ဒီမှာကြည့်လိုက်ဘရိတ်ကတင်လိုက်ပြီဒီမှာဒီဘက်ကလည်းဘရိတ်ကတင်ပြီးပြီဆိုပါစို့ဒီမှာမီဒီလင်းနေပြီ step နေလိုက်ပြီ step နေလိုက် ram midi လင်းလာမယ်ပုံမှန်အတိုင်းပဲဆက်သွားမယ် overload ဖြစ်ရင်ဒီမှာ overload midi ကလင်းမှာညာဘက်တောင်း okay အဲ့တော့ကျွန်တော်တို့ဒီနေရာမှာ stop ထားတာဒီမှာကြည့်လိုက် line စီးဆင်းနေတာကိုပဲကြည့်လိုက်ရှင်းတယ် line ကဒီဘက်ကနေပဲစီးဆင်းနေအဲ့တော့ဒီ line ကိုကျွန်တော်တို့ဖြတ်တောက်လိုက်စီစဉ်တော့မဟုတ်ဘူးစီစဉ်လေးပဲဟုတ်လားနော်ဒီ line ကိုဖြတ်တောက်လိုက်ပြီဆိုလို့ရှင် stop ဖြစ်သွားလိမ့်မယ်ဒီဘက်ကနေလျှက်စစ်စီစဉ်မှလာဆိုတော့လည်းမစီစဉ်နိုင်ဘူးဒီကောင်ကိုတုံ့နာတာ step push button ဒီ normally open ဖြစ်နေလို့ဒီမှာ open ဖြစ်နေအဲ့တော့ဒီမှာကျွန်တော် stop နှိပ်ပြဖြတ်သွားပြီရမယ်နော်အဲ့တော့ stop ကိုအဲ့နေရာမှာလည်းအသုံးပြုလို့ရပါတယ် okay အဲ့တော့ကျွန်တော်က relay နဲ့ပြန်ချင်တာပဲ okay အဲ့ကျွန်မ relay relay နဲ့အသုံးပြုထားတယ်ဆိုတော့ပြ relay 1 relay 2 relay 3 relay 3လုံးရှိတယ်ဒီမှာ relay 1 2 3 3လုံးလုံးတိုင်းတွေ့မယ်နော် okayrelay เนี่ยปัดตัดได้คอนแทคนี้ฤดูจีมา relay 1เนี่ยคอนแทคก็ဒီနေရာမှာအပေါ်က1 relay 2ရဲ့คอนแทคကဒီမှာ normally close ကိုတောင်းထားတယ် relay 3ရဲ့คอนแทคကဒီမှာ normally close ကိုတောင်းထားတယ် relay 1ကဘာအတွက်တောင်းပြပါလဲဆိုတော့ overload ဖြစ်မှာ overload ဖြစ်လို့ရှိရင် overload ကကတ်သွားမယ်ကတ်သွားရင်ဒီ relay ကအလုပ်လုပ်နိုင်မယ်အလုပ်လုပ်လို့ရှိရင်ဒီ relay 1ရဲ့ normally open ဒီ sorry normally close ဒီ open ဖြစ်သွားမယ်အဲ့တော့ layer set ကမစီစဉ်တော့ဆိုရင်မဂနက်တစ်ကွန်တက်တာရန်တော့မှာမဟုတ်ဒါဒီ relay နဲ့တောင်းတာ okay ဒီမှာ emergency push button နဲ့ relay 2ကိုတောင်းထားတယ် emergency push button ကိုနှိပ်လိုက်မယ်ဆိုလို့ရှိရင် emergency push button ကြီးနှိပ်လိုက်ရင်ပြန်မကွာဘူးเนาะအဲ့တော့ emergency push button ကျွန်တော်ကဒီမှာကြည့်ဒီမှာနှိပ်လိုက်ပြီ sorry ကျွန်တော် breaker မတင်ရသေး breaker တင်ပေးမယ် emergency push button ကိုနှိပ်လိုက်ပြီဆိုလို့ရှိရင် relay 2ကအလုံးလုံးrelay 2လောလောနေလို့ရှိရင်ဒီဘက်က normally close ဒီ open ဖြစ်သွားမယ်အဲဒါဆိုရင် yes မစီစဉ်တော့ okay ပြီးရင် stop ဒီမှာတုံးထားတာ normally open နဲ့ကျွန်တော်တုံးထားတယ်နော်ဘာကြောင့်ဒါလေးကိုတုံးပြရလဲဆိုတော့တော်တော်များများထင်ကြတယ် stop ကို normally close ပဲတုံးကြတယ် normally open တုံးလို့မရအောင်ထင်ကြတယ်တုံးလို့ရတယ် relay တစ်လုံးပဲလို့ဒီ relay ရဲ့ normally close ကိုဒီမှာထားတာ relay 3 okay နော်အဲ့တော့ဒီမှာကြည့်ကျွန်တော် stop နှိပ်ပြမယ် stop နှိပ်လိုက်ပြီဆိုလို့ရှိရင် relay 3ကအလုပ်လုပ်သွားမယ်အလုပ်လုပ်ပြီးတော့ဒီနေရာ open ဖြစ်သွားမယ်နော် okay ဒီမှာကြည့်လိုက်ကျွန်တော် run ပြီနားလိုက်ပြီ stop နှိပ်ပြမယ်နေလိုက်နေတုံးခဏမှာပဲ relay ရဲ့ကို line ရောက်သွားတယ် relay အလုပ်လုပ်ပြီးတော့ဒီမှာဖြတ်သွားတယ်နေတုံးခဏလေးပဲ
ตัวบ่าวนะไอ้นี่เฉยมาဖြတ်တော့လိုက်တာไลน์อ่ะပြီးတော့ပြန်စီစဉ်လာဆိုမစီစဉ်ဘူးဒီမှာ open open ဖြစ်နေโอเคရမယ်เนาะဒါဒီကျွန်တော်တို့ relay နဲ့အသုံးပြုတဲ့ပုံစံပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ client ကလုံးရှင်ကဒါ relay နဲ့သုံးရင်းနေကွာသူများတွေအဲ့လိုမျိုးသုံးတာလေငါသဘောကျတယ်ငါ့ကိုသုံးပြီးဆိုလို့ရှင်ဒီလိုမျိုးသုံးပြโอเคရမယ်เนาะအဲ့တော့ဒီနေ့အတွက် DOL ကတော့ဒီလောက်ပါပဲအဲ့တော့အားလုံးပဲကျေနပ်မယ်လို့ထင်ပါတယ်အဲ့တော့ discussion တိုင်းလေးဆက်လို့ရပြီအဲ့တော့ကျွန်တော်တခုပြောချင်တာက discussion မလုပ်ခင်မှာဒီ EPSN ကနေပြောစရာတခုရှိပါတယ်အဲ့ဒါလေးခဏနားထောင်ပေးကြပါဦးနော်ပြီးတော့ကျွန်တော်တို့ discussion လုပ်ကြပါမယ် Hello ဟုတ်ကောကျေးဇူးပါဟုတ်ဟောပါတော့ကျွန်တော်ခဏလောက်လေးပြောချင်ပါเนาะอีกาว่าบ่ကျွန်တော်ဟိုကျွန်တော်တို့ဒီ EPSN ဆိုရဲဟာကျွန်တော်ပထမဆုံးနေ့မှာလဲ intro ဝင်ခဲ့ပြီပေါ့เนาะကျွန်တော်တို့လုပ်နေရဲ့ဟာရေနောက်ပိုင်းဆက်လက်လှုပ်ဆောင်သွားမယ့်အရာတွေရဲ့ပေါ့เนาะဆိုဟုတ်ဟိုဟာအဓိကတော့ဟုတ်ကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းကတော့ဟိုဟာပေါ့เนาะဒီနေ့တက်ရောက်လာပြီးရဲ့လူတွေအားလုံးလည်းကျေးဇူးတင်ပါတယ်ပေါ့เนาะဟိုကျွန်တော်တို့အဓိကအကုန်လုံးလဲ form ဖြည့်ရဲ့အခါမှာတွေ့ကြမယ်လို့လည်းထင်ပါတယ်ပေါ့နော်အဓိကကျွန်တော်တို့ EPSN အနေနဲ့အလူခံတဲ့ဟာလေးရောပေါ့ပေါ့အကြောင်းကိုပြောချင်လို့ပါဟိုအဓိကကျွန်တော်တို့အလူခံနေဆိုတာကျွန်တော်တို့ဒီပညာရေးနဲ့ပတ်သက်တဲ့ဟာကြီးရေကျွန်တော်တို့ဒီရရှိလာရေကျွန်တော်တို့ဒီအလူခံနေဒီအလူခံလိုက်တဲ့ရရှိလာရေဟာကိုကျွန်တော်တို့ဒီလိုအပ်တဲ့နေရာမှာကျွန်တော်တို့အသုံးပြုသွားဖို့ပေါ့နော်လိုအပ်တဲ့နေရာဆိုတာဒီရဲ့အတိုင်းပဲအခုလက်ရှိခက်ခဲနေရေကျွန်တော်တို့စီဗီရှောင်းပြည်တွေအတွက်ပေါ့နော်အဲနေရာကြီးမှာလည်းကျွန်တော်တို့အသုံးပြုသွားပါမယ်ပြီးသွားလို့ရှိရင်လည်းကျွန်တော်တို့ဒီ CDM supporting ပေါ့နော်ဆရာဆရာမကြီးအတွက်လည်းကျွန်တော်တို့အားလုံးအဲခွဲဝေမျှတပြီးတော့ကျွန်တော်တို့အသုံးပြုသွားဖို့ရှိပါတယ်ပေါ့နော်အဲဒီအတွက်ဟိုကျွန်တော် Telegram link လေးတစ်ခုပို့ပေးမယ်ပေါ့နော်တကယ်စိတ်ဝင်စားတဲ့လူကြီးပေါ့နော်အဓိကတော့စေနာရှိလောက်ပေါ့နော်ကျွန်တော်တို့အနေနဲ့လည်းစေနာရှိလောက်လေးဟုတ်ဟိုထည့်ဝင်ပြီးတော့လှူဒါန်းပေးလို့ရပါတယ်ပေါ့နော်ဟုတ်အားလေးကျွန်တော်ပြောချင်လို့ပါဟုတ်ကျေးဇူးတင်ပါတယ်ကျွန်တော်အချိန်လေးပေးပြီးတော့ဟိုပြောခွင့်ပေးရဲ့အတွက်ဟုတ် discussion အဲ့ဒါနေအဲ့ဒါဒီနေ့တည့်ရထဲလာဒါမှမဟုတ်ကျွန်တော်နေ့မှာလူနေရဟုတ်ရပါရဲ့ဗျာဟုတ်ဒီနေ့တည့်ရမှမဟုတ်ပါဘူးဗျာဟုတ်အကယ်လူကျင်လို့ရှင်အဲ Telegram link လေးကိုတစ်ချက်သွားပြီးပြောပြီးတော့လှူလို့ရပါတယ်ဗျာနော်ဟုတ်ဒီနေ့တည့်ရမှာလူတော့မဟုတ်ပါဘူးဗျာကျွန်တော်အကယ်ဒီ Telegram link လေးပျောက်သွားမှဆိုလို့ရှင်လည်းကျွန်တော်အခုကျွန်တော်တို့ဒီ BEC Telegram group လေးရှိရပါတော့ဒီ channel ထဲမှာကျွန်တော်တစ်ချက်ထပ်ပြီးပို့ပေးထားပါမယ်ပေါ့နော်ဟိုနေ့ရလို့ကျွန်တော်တို့မတက်မှတ်ထားပါဘူးပေါ့နော်အဓိကတော့ကျွန်တော်တို့အဲလိုအပ်တဲ့ဟာကိုကျွန်တော်တို့ဒီရရှိလာတဲ့ငွေတွေကိုပေါ့နော်ကျွန်တော်တို့ဟိုလှူဒန်းသွားမှာပေါ့နော်ဟုတ်လိုအပ်တဲ့နေရာမှာကျွန်တော်တို့တရားလေးလှူဒန်းသွားမှာဖြစ်ပါတယ်ဟုတ်ဟုတ်ကျေးဇူးတင်ပါတယ်ဗျဟုတ် discussion လေးဟုတ်ဆွေးနွေးလို့ရပါပြီဗျဟုတ် Okay ဗျာကျေးဇူးတင်ပါတယ်။အဲကျွန်တော်ကိုယ်တိုင်လည်းတစ်ဖက်တစ်လမ်းကပါဝင်ပြီးရတဲ့အတွက်ကျေးဇူးတင်ပါတယ်။ပါဝင်ခွင့်ရလို့ပေါ့နော်။ကျေးဇူးတင်ပါရဲ့အခုလို knowledge sharing လေးလုပ်ပြီးရဲ့အကိုလေးကျေးဇူးတင်ပါရဲ့ပေါ့နော်။ Okay ဗျာ။ Okay လူကျင်တဲ့လူတွေတရားရှိသလားလို့လို့ရပါတယ်။ဒီနေ့မှမဟုတ်ပါဘူး။ကျွန်တော်တို့ဒီကာလကြီးမပြီးမချင်းလူလို့ရပါတယ်โอเคကျွန်တော်တို့ discussion လေးပြန်သွားရအောင်เนาะတဲ့ဒီ US Circuit ကလေโอเค5 horse power ထိပဲသုံးလို့ရမှာလားဟို5 horse power အထက်သုံးလို့မရဘူးတတ်မှတ်ထားတာတော့မရှိတတ်မှတ်ထားတာတော့မရှိဘူးဒါပေမဲ့လို့save ဖြစ်တာကတော့5 horse power လောက်အထိပဲ save ဖြစ်တယ်။ဘာလို့လဲဆိုတော့5 horse power မှာဆိုလို့ရှိရင်ကျွန်တော်20 ampere လောက်တော့ရှိနေပြီ။အဲအဲ့လောက်ကြာတော့အဲ့မှာ juice side ကအောင်ဆရာ juice side လား။အော် juice side ကကျွန်တော် 2.5 ဆီရ။ဒါလေဟိုနှစ်နေရာရှိတယ် juice side ကလေဒီလားနှစ်နေရာရှိတယ်။အခုအဲ့တော့ကျွန်တော်ဒါလေးပြပေးမယ်။အဲ့ဒီပုံမှာပဲကြည့်လိုက်ပါဦးနော်။ဒီပုံကြည့်လိုက်အဲ့တော့ဘယ်ဘက်ကကျိုးမှာဆိုလို့ရှင်ကျွန်တော်က control နဲ့အသုံးပြုရမှာ control circuit ညာဘက်ကကျိုးက power circuit power circuit ကကြတော့ line 1 line 2 line 3သုံးရမှာအဲ့လိုဆိုရတဲ့အတွက်ဒီကျိုးတွေက400 volt လာမှာ400 volt လာမှာဆိုတဲ့အတွက်ကျွန်တော်တို့ကျိုး site ကို 2.5 ဒါမှမဟုတ် 4 milli ဒ
တလားတော့အသုံးပြုတာဒီ save ဖြစ်ပါတယ် formula တောင်းတာတော့အကောင်းဆုံးပေါ့နော် motor တွေဝင်ရမှာပြီးတော့ရနောက်တစ်ခုကဒီဘက်က control circuit control circuit မှာကျတော့ဒုတတိပဲရှိတာနော်အဲ့တော့ဒုတတိဂျိုးတွေပဲအသုံးပြုရမှာဆိုတဲ့အတွက်သူကကျတော့အခု midi mi ချောင်းဒါမျိုးအသုံးပြုလောက်ရတဲ့ဂျိုးဆိုရပြီ 1.5 အဆင်ပြေတယ်ကြိုက်တာတော့ဟုတ်ကဲ့ကိုအဲ့ဒီမှာပဲဒီဟိုက normally close stop ပေါ်လို့နည်းနည်းကြာအကောင်ကဘယ်လိုလုပ်တော့လဲကိုမသုံးလည်းရလား momentary stop button normally close ပဲလေကို overload ရအောင်ကအော် okay အဲ့ဒီက stop ကိုပြောတာဟုတ်ဟုတ် stop မသုံးဆိုရင်ကျွန်တော်ဘယ်လိုရမလဲဗျပါလို့ရပ်ဖို့အတွက်ပဲပေါ့အဲ့လိုလားကိုဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ရပ်ဖို့အတွက်ပဲအော်ဟုတ်ကဲ့တော့မတော့ကျွန်တော်ရပ်လို့မရဘူး run လို့တော့ရပ်လို့မရရပ်ချင်တယ်ဆိုရင် overload ဖြစ်မှာပဲရပ်တော့ overload မဖြစ်မချင်းဒီ motor ရပ် run နေတယ်ဒါမှမဟုတ်ရင် brake ကတော့ချရင်ရပ်သွားလိမ့်မယ်အော်ဟုတ်ခုနမေကွန်လေးကျွန်တော်ဆက်ပြီးပြောပြရမယ်ဆိုရင် brake တို့ဘာလို့ကျွန်တော်ပန်နေပုံးလေးမှာရှိတယ်stop button တို့ step button တို့ကြတော့ကျွန်တော်တို့အလုံးလုံးပဲ motor ရဲ့ဒီလုပ်ငန်းခွင်ရဲ့ဘီနာမှာရှိနေတာအဲ့တော့ဒီ stop step ကကျွန်တော်တို့နာမှာရှိနေမှာအဲ့ဒါကပို့ပြီးတော့နှီးရဲ့လွယ်ကူနော် breaker ကနေတော့တကူတကတော့မပိတ်ဘူး overload တို့ဘာတွေကလဲပန်နေပုံးထဲမှာပဲရှိနေမှာဟုတ်ကဲ့ဟုတ်ကဲ့ horse power ကြီးတဲ့လေ motor မှာကျော်ကျိုးဆိုင်ကအဲ့လိုမျိုးတွက်ယူရမှာဟုတ်ကဲ့တွက်ယူရမယ်ဒါမဲ့လို့အဲ့ဒီမှာဘယ်လိုပြောပြရမလဲမတွက်ချင်ဘူးเนาะမတွက်ချင်ဘူးကျွန်တော်တို့အလွယ်သုံးလို့ရတယ်4မီလီမီတာကျိုးသုံးပါအဆင်ပြေပါတယ်ဟုတ်ရမို့အေးတခါသမီးတွေ့ဘူးလို့ပေါ့เนาะအဲ့မျိုးကျိုးဆိုင်တွက်တာရယ်ဟုတ်ကဲ့ကျိုးဆိုင်တွက်တာရှိပါတယ်ဟုတ်ဆရာဟိုရလီနဲ့ပုံမှန်ကျတော့လေရလီကဘယ်လို3လောက်ဖြစ်နေလဲအရလေးတောင်းကတမင်းကကျွန်တော်တောင်းရတာ okay okay ဒီလိုရလေးနဲ့တောင်းလို့ရတယ်ဆိုတာကိုပြတာလားဟဲ့လားဟိုဘာလောက်ကိုရလေးနဲ့တောင်းရလဲရတယ် emergency switch ကိုရလေးနဲ့တောင်းရလဲရတယ် stop push button ကိုရလေးနဲ့တောင်းရလဲရတယ်ဟဲ့လားမတောင်းဆိုလဲရတယ်เนาะကိစ္စမရှိဆရာဟိုအဲ့ဒီမှာအဲ့လာတဲ့ပုံမှာလာမဲ့အရှိပုံမှာအဲ့မှာ ES ကဘိုင်လဲမသိအဲ့ control circuit ပါ DDES emergency ES A တခုဟာ emergency switch ဟုတ်ကဲ့ okay hello okay ဗျဟုတ်ရဟိုဆရာဟိုပါတယ် overload relay ရဟိုအထွက်မှာတခုအဝင်မှာတခုအဲ့လိုမျိုးကြီးတုံးလားဘလိုမျိုးပြောရလဲဟို overload running နှစ်ခုသုံးတဲ့ဟာမှာဆိုလို့ရှင်အဲ့ပုံမှာဆိုလို့ရှင်ဟောအော် overload relay နှစ်ခုပေါ့နော်ခဏလေးနှစ်ခုဟာကိုကျွန်တော်ပြအဲ့တော့ဒီမှာပေါ့ဟောအဲ့မှာအဲ့ပုံမှာကြာ overload relay နှစ်ခုရှိဖြစ်ပြီးတော့နောက်တစ်ပုံမှာကြာအောက်မှာလည်းနှစ်ခုသုံးထားတွေ့လို့နောက်တစ်ပုံမှာဟုတ်အဲ့ဒီအဲ့မှာအဲ့မော်တော်မှာကြာလည်းနှလုံးသုံးထားအဲ့လိုကြာအော်မတူလေမတူဒီကောင်က power content နေကောင်းတာ135ဝင် 240 အထက် overload relay မှာ content တွေကနှစ်ခုရှိရယ်လေဟို135ဝင် 240 ထွက်ကဒါက line 1 line 2 line 3သွားအဝင်ထွက်လောက်မှာဒီဘက်မှာရှိရဲ့ဟာကြတော့95 96 control circuit အတွက်တုံးတာ normally close တွေ open အဲ့ပုံကဘာမတူဘောမဆက်ဆက်ဘောမတူဘောဟာဟုတ်ကဲ့ဟုတ်အဲ့တော့ကျွန်တော်ဒီလိုပေါင်းထားတဲ့ပုံလေးပြဓမ္မကြီးဒီဒါဆိုပေါင်းထားတာโอเคအဲ့ရမှာဆိုရင်ဒီမှာ overload relay က95 96သုံးတာဒီမှာ control circuit ဒီဘက်ကကျိုးပြန်နေတတ်တတ်သူ့ထဲရသုံးတဲ့ power contact 135ဝင် 246 ကတတ်တတ်ဟုတ် overload က overload မဖြစ်ခင်မှာရောဖြစ်ပြီးတဲ့အချိန်မှာရောဖြစ်နေစေအချိန်မှာရော contact တွေကဆက်သွယ်မှုရှိတယ်เนาะ normally close ပဲအမြဲတမ်း close အမြဲတမ်း closeoverload ဖြစ်ရင်လည်း close မဖြစ်ရင်လည်း close ပဲဘယ်ဟာတွေကပဲပြောင်းလဲဆိုတော့သူ့ရဲ့ဒီ content လေးတွေကပဲပြောင်းတာ normally close normally open ဆိုတဲ့ content လေးတွေရှိတယ်အဲ့ content လေးတွေကပဲပြောင်းသွားတာ
ไอ้คนเดิมเปลี่ยนตัวได้ตัวที่มาเปลี่ยนตัวไปส่วนดีกว่าผมทีนี้มาเปลี่ยนตัวไปส่วนแล้วใช่มากันได้คนเดาเลียเซมสีเซนเอาไอ้เช่นมาดีกว่าพิจารณาเนาะที่คนเดิมก็กำเนิดกันในตัวเลเวลเลียเซก็สลับไปมาสีเซนแล้วโอบาลูกก็ไอ้ลูกเราไปโอบาลูกที่แบบที่แบบเนี้ยโอบาโก้จะรู้มาดีมีด้านเนี่ยเท่าใจเลยลูกคนนั้นเชื่อเนี่ยไม่มาเลยคนนั้นเชื่อไม่เชื่อสูรุ่งเลยอ่ะติดเลยวะโอบาลูกไปร้องมาเปลี่ยนไม่ตัวมาคุณอะไรสูรุ่ง MCV เนี่ย three line เนี่ย two three four เนี่ย two four เลย MCV เสร็จอะไรสักเกลี่ยที่ฉลองกันมา three four โอเคเนี่ยที่สักเกลี่ยเอร่าจ๋อที่ two four สักเกลี่ยกับลูกสาว two four สักเกลี่ยกับที่มาตัวก็ที่อ่ะ line 1 2 3 อ่ะใช้ได้ line ต่อ line อยู่กันเนาะพี่ต่อยนิ้วสวยอยู่ละตามမျိုး2 4 break อ่ะဒီတိုင်းသွား3 4ก็တော့ line 1 line 2 line 3အကုန်ယူလာပဲကျွန်တော်အလုပ်ထဲမှာကစက်ရုံထဲမှာဆိုလို့ရှိရင်သူတို့ရဲ့ကိုယ်ပိုင် transformer ရှိတယ်စက်ရုံမှာเนาะအဲ့တော့သူတို့ရဲ့ transformer မှာနิ้วสวยရှိတယ်ပြီးတော့ရင်သူတို့အတုံပြူတယ် 3 phase line ကလည်း 4 phase line တတ်တတ်ရှိပြီးသားအဲ့တော့ neutral လည်းရှိတယ် line 3 line လည်းရှိပြီးသားအဲ့တော့ line 3 line နဲ့ကကိုကြိုက်တဲ့တလိုင်းကိုယူပြီးသွားရင် neutral နဲ့ပေါင်းပြီးတော့ two pole circuit နဲ့အတုံပြူပါတယ်ဆရာဝင်အခုနည်းနည်းမရှင်းလို့ဆရာဟောအဲ့ဒီ control circuit ကအဲ့အဲ့ဒါကိုကြည့်ပြီးတော့မှအဲ့မော်တာတွေကိုဆင်းအဲ့ကြည့်ယူဆင်းရဆရာအဲ့ဟိုကကျတော့ power circuit ကကျတော့ဘာလုပ်တယ်လဲဆရာ Okay okay ကျတော့ဘာကြည့်ရလဲဘာလုပ်ကြည့် Okay okay သဘောပါပြီပြမယ်အဲ့တော့ power circuit မှာအခုဒီမှာ overload တက်ထားတယ် overload မပြောခင်အပေါ်ကဒီကောင်းအရင်ပြောမယ်နော်အဲ့တော့ဒီ magnetic connector ကဒီလိုမျိုးဖြတ်ပြီးတော့စီးဆင်းလာဖို့တက်ကိုဒီကောင်းဖြတ်တောက်ပေးထားတာနော်ပြီးတော့ဒီ magnetic connector မှာရှိတဲ့ power content လေးတွေက400 volt ကိုခံနိုင်တဲ့ content နေ volt အများကြီးကိုခံနိုင်တယ် control circuit မှာပါတဲ့ဒီ content လေးတွေ auxiliary content လေးတွေက230 volt ပဲခံနိုင်တာသူ့ရဲ့ content လေးတွေကမတူအဲ့တော့ကျွန်တော်တို့က magnetic connector မှာဒီလိုမျိုး power circuit မှာဘာကြောင့်ဒီ power content တွေကိုသုံးတာလဲဆိုတော့400 volt ခံနိုင်တဲ့ content တွေပါလို့နော်ပြီးတော့ရနောက်တစ်ခု overload relay overload relay ကသူကဒီလိုမျိုးဖြတ်ချမယ် control မှာဖြတ်ချမယ်ဆိုတဲ့အလုပ်ကိုလုပ်ဖို့အတွက်သူက line 3 line လုံးကို sense လုပ်ဖို့လိုတယ်ဒီ line 3 line နဲ့ဆက်နေတာအဲဒီမှာ motor ရဲ့ coin 3 coin ရှိတယ်အဲ့ coin 3 coin ကိုသူက sense လုပ်အဲ့တော့အခုဒီပုံစံမှာဆိုလို့ရှိရင်overload relay ကမော်တာက overheat ဖြစ်ပြီဆိုပါစို့เนาะ overheat ဖြစ်လာတာကိုသိရင် overload ကဒီအချောင်းလေးတွေကကွေးသွားမယ်အထဲမှာရှိတဲ့အချောင်းလေးတွေကွေးသွားမယ်ဒီ connection ကတော့မပြတ်သွားအောင်เนาะကွေးသွားမယ်သူ့အထဲမှာရှိတဲ့ byte mat တဲ့အပြားလေးတွေကွေးသွားမယ်ကွေးသွားတဲ့အခါမှာဒီ normally close ကိုတွန်းထုတ်လိုက်တယ်တွန်းထုတ်လိုက်တော့ဒီဟာက open ဖြစ်သွားအောင် open ဖြစ်သွားတော့ဒီကို layer set မစီးဆင်းလာတော့ဘူး layer set မစီးဆင်းလာတော့magnetic connector မကတ်တော့ဘူးမကတ်တော့ဘူးဆိုတဲ့အချိန်မှာသူ့ရဲ့ဒီလို normal အနေထားကိုရောက်တဲ့အခါမှာ line ကဆက်လက်ပြီးတော့အောက်ကိုမစီးဆင်းလာတော့ဒီနေရာမှာရက်တက်နေ motor ရက်သွားဒါမျိုးနှစ်ခုလုံးကတွဲပြီးတော့အဲ့လိုတဲ့အခုနားလေ circuit ရဲ့ဒီ connection လေးကိုပြန်ပြောပြပြနားမလည်ဘူးဘယ်ဘယ် circuit လဲ2 volt 3 volt circuit ဆက်MCCB okay ดีๆอ่ะโอเค okay okay เอ่อดีปองหน้าเราไม่จริงเนี่ยชื่ออ่ะหาจริงอ่ะเนาะเออดิมา2โพก็ดีปองหน้าไอ้ตรงนั้น2โพดีอะกู2โพเบรกเกอร์เนี่ยโอ2โพส่วนแต่ไลน์เนี่ยจะลามั้ยเออนิวทรัลก็ได้ชื่อๆเลยเว้ย A2 ได้เว้ยวนมานิวทรัลชื่อๆมั้ยโอเคปิดต่อยิงဒီကလာတဲ့ line breaker ပြန်ထွက်လာတဲ့ line ကအခုညာဘက်ကပုံနဲ့ရှင်းပြီးကြည့်ပါเนาะ breaker ပြန်ထွက်လာတဲ့ line ကဘယ်ဝင်ပါလဲဆို95တဲ့ဝင်ပြီ overload relay ရဲ့95เนาะပြီး96ကနေပြန်ထွက်လာပြီးတော့ stop push button ရဲ့1နဲ့ဝင်တယ်2ကနေပြန်ထွက်လာပြီးဘယ်ဝင်ပါလဲဆိုတော့ step push button ရဲ့3နဲ့ဝင်တယ်3ကနေ looping ကူးပြီးတော့
magnetic on a die set down a winning. Sally Tragani Vio, Iwane winning, Lea Tragani Iwane winning. Tisaki Chitara. To bone a better view, tap your Obama touching time, who are indicator touching my solution. Related domestic, now my tabio, midi, bazari, a lani, darishium. No, I don't know. I got Pietana Shibi. No, control by my di midi, bazari, a laniga, no shop chibi, four chibi. No, Pua, di conda lady, Macauna, you, Tamu Pedu, shorty by chibi solution, di break up petta. Dubu break up. Okay. Triple break, I got Triple break, I got a name as a sunny. Modama overlooks a lalu and be a miaita lami. The line carani miaita lami. Damomolusiele, a who are 3 feet donara, 3 feet donara go and balance pita. You are the face out of our new, no, and balance pita, chilare, come at the triple break, I chat. อะไรเสียไอ้อุบาลุอีกรีบรีบมาเลยอุบาลุเรียนเนี่ยมันไม่ได้กูเรียนอะไรเนี่ยเลยอะไรเนี่ยเลยอะไรไม่เสียโอเคอะไรไม่มาไม่มาแล้วว่ะโอเคดีเนี่ยมาโซลูชันเอามามอเตอร์ไอ้ก่อนเนี่ยสั้นๆอุบาลุเรียนทรัพย์เขาพี่นะไอ้เจ้ามันนี่ก็เปลี่ยนเลยมอเตอร์ไอ้ก่อนเนี่ยกูซีเซนเนี่ยการันตีเฟสการันตีไลน์การันตีมาหกู ที่บ่อหาดิกไลน์นี่ถ้าดิไลน์การ์ดบ่อไลน์ดีมาจ้ารอดีเนี่ยมากว่าเนี่ยได้ใช้สับปิดตรงไหนอะเฟสการ์ดพี่เด็ดด้วยเฟสการ์ดอันนี้เนี่ยส่วนอุบาลเลยสัตว์เองกูจุดป้ายเซ็นดูฟูลล์การ์ดออฟมอดาฟูลล์การ์ดเนี่ยมอดาฟูลล์การ์ดเนี่ยโอเคแล้วคนนั้นก็มีเดียได้อุบาลกูที่เลมาทามีมากันได้กูนัดเอาเอาดูว่าวิสุบาจู อันนี้สูบเชื่อมีโซลูชันอพอกาเลยไลน์การ์ดลาลาเอามาเลยไลน์การ์ดไม่ใช่นี่ละเนาะแล้วเอาไว้อยู่ตัวไลน์มีรอเซนส์มาลงไหนเนาะบุไลน์การ์ดกูไปที่กาทายอยู่เซนส์ลงตรงมาไอ้ที่ข้าจะเห็นเนาะจะโน้รู้ก้าโอเวอร์โหลดเรลีย์สัตว์เดงูวันพอยวันอินดูมอดายกูโลกาเนี่ยไม่เอาไปเลยย่าเรื่องอะไรสัตว์เดงูอะไรเพี้ยตายย่าไหมเนาะ แกพี่อะไรไอ้ดูอัพยาอะไรเนี่ยแล้วคุณอะไรเลยเนี่ยเช็คเดี๋ยวฮะเดี๋ยวนี้ต้องลงเนี่ยถ้าเกิดแค่ไหนก็โอเคไอ้โหน่าจะเจ้าน่าจะเจ้าอยู่จังไอ้อุบาลเราเยอะใช่ไหมตัดเดียวมาโอเคอันนี้มาเปลี่ยนนะก็จะโน้ตตามีเนี่ยตะคู่ก่อนเนาะคอนเทนต์ตะคู่มีโจทย์จะจูเอฟวิ่งยามไปเดี๋ยวเราเนี่ยมันมีเนี่ย นั่นจะต้องยกเว้นเลยยายเนาะพี่อ้อมไปดูลูกเป็นกูวิ่งตรงนั่นเลยเว้ยนั่นจะต้องยกเว้นเลยยายอะคือสัตว์ต้องสัตว์เลี้ยงนี่จะน่าที่ปองที่ปองพี่อ้อมไหมสอรี่พี่อ้อมตอบโอเคที่ปองมาหอดที่ปองมาโซลูชัน จารุดีมาสัตว์ต้องสัตว์เลี้ยงดีมาใช่ไหมนะแล้วดีมาสัตว์เลี้ยงสัตว์เลี้ยงนี่ที่เขาเนี่ยทั่วโลกเว้นเลยยายคือดีมาที่ปองได้ไปจีเลยนะแล้วดีมาโซลูชันที่เอามาต้องยังส่งนั่นสิเลยนะต้องยังส่งที่เนี่ยมาตะป้อนที่มาตะป้อนที่มาตะป้อนต้องวันสิเนาะต้องวันสิแล้วอารมณ์ที่เขาทั่วโลกที่เขาทำ ที่เขาทั่วโลกที่เขาทำพี่เรามาที่อะไรทั่วโลกมาที่เอวันเอลเทมส่วนใหญ่จุดๆแบบอ๋อวันนี้เอ๊ะเราเอ๊ะเราหน้าเลยวะอ๋อหน้าเลยที่แบบที่ไลน์ที่คุณโจ้ทักเข้ามาไลน์ในนิวเคลียร์มาเลยเวลีต้องลงทัดเทียบเลยลงไปทักเข้ามาในดาราแบบอ่ะ Okay, the solution. Rally ga, kona ga, neutral.
ต้องกูลาบีเช่นเช่นเลยแบบคนน่ะปอมยี่เราเนี่ยยังไงนิวเชียร์กูเอทูอันอีบีว่าตุเป็นยูไลน์ด้วยต้องกูยาบีเลยยาบีเนาะโอเคปีต่อเลยเช่นตุเทียวเวลาเมลไลน์กาคนน่ะก็สักกี่บริการอัตรากันยูมาลาทำมาโมลูเช่นเลยเนาะจารุที่มาโอวาลูชิดเลยเนาะสักกี่บริการอัตรากันยูดูยาดลูเนาะที่ยานี่ที่ลูเรื่องนี้เราตั้งสไลด์ดูได้ยังเนาะพี่เจ้าหน้าก็โอวาลูแค่มีตัวมาส่วนเนาะโอวาลูทักการ์นี่ตัวเนาะเรื่องนี้โอวาลูทักการ์นี่อยู่พี่ตัวเอ็มอาร์เจซี่พุชไปด้านสไลด์ที่ยานี่อยู่สักเก็บรายการทักการ์นี่อยู่ที่มันลูเป็นคู่อยู่ตัวมาไล่ออกพี่ซีมันมีเนาะอะไรฮัลย์เนี่ยเนี่ยเราทันไปได้ไหมจารุอะไรฮะลีตะคุระแค่เคยชิบาร์เลยไลม์วานิเต็มยาบีอะไรแบบนั้นจังกูเรียนเลยอาเมียฮอว์แต่นั่นทำยาเราเอาของน้องเช่นยาบาร์เลยแบบพี่ซีมันมีบุญเนาะเนเน่เราแค่เคยชิบาร์ยาฮะลีโมดาลีเป็นโมดาที่ไอทีมาดูเลยอะโอ้ยมอเตอร์ดีมอเตอร์ที่เป็นมอเตอร์พี่เป็นจะดีเอ็กก็ที่ไฟฮอสปาวาเราที่เป็นตรงนั้นเอาไฟฮอสปาวามอเตอร์เราที่ฮัลโหลเสียโอเคเบียสิ่งที่บริการลีชอบสักเนี่ยโอฟาโลโกช่วยจะวิ่งสักเลยผู้ชายโอวาโลว์รีมาตรงยังไม่ยาวเลยเสียโอวาโลว์รีก็โอวาโลว์พี่ดาวพี่ชารามโอวาฮีพี่ดาวพี่ชาบีละมอดายกวายนี่ปูลาเราขันซาบีเราที่กำลังพี่ชาบีละมอดายกวายนี่ปูลาบีสโลชันเทมัสยี่ปายมาเดียลี่อะกุยลาบีกุยบีรอที่มันก็น่าจะคนดาวปีเดียพาวเวอร์สัปลายพี่ชาเลยแล้วตัวเราก็ปูกุยพี่ไอ้ที่หาเป็นเลยปูลายกุยกุยพี่พี่ยาคู่ต้องเนี่ยเลยสอบไว้จำไม่จริงโอเคสอบไว้ก็จะน้องสมนิจจะเปรียบเปรียบอ่ะคู่สังเกตเนี่ยส่วน EKDS นะ EKDS ส่วนสอบไว้พี่ป่ะอะไรครับบ้านเชนนะทำไมเชนไลเซนเนี่ยนะไลเซนเนี่ยจะน้องไม่ต้องหรอกแล้วเราไม่ต้องหรอกเนาะโอเคยังไอ้จังหวะน้าสงนี่จ้าเลยเช่นเนี่ยที่ยานี่ก็ปูไปมาฟรีเวย์เนี่ยฟรีตองเลยยาวไปโอเคไอ้ดอกชิดเลยละดีว่าน้าเลยวุ่นดูเลยเนาะนั่นเพียง for the best solution นั่นเนี่ยยาวไปเนาะแล้ว DPC เดี๋ยวกูก็การด้วยต้องอยู่กูมาต้องอยู่กูเวมเอลู DPC เดี๋ยวกู connection เวนารีบายยารีติชาติเจเน่ solution ยูจูมาจิลุยาร์ยูจูมาเมียตัวพี่โอ้ไม่รู้ยังไงก็ลาดีบ่เนาะthroughly ครับโอเคอินเดียดีป่ะเนาะเอออะเราပြောจนะเนาะไม่นี่ครับ sorry อินเดียดีป่ะเนาะอินเดียดีก็ตรุคอนเนคชั่นဝင်နိုင်ပါညာမျိုးตรุများသွားဖြစ်တင်ပါเนาะဒါကြီးကြည့်လို့ရပါတယ်ဆရာဘိုးလေးတော့စဉ်းစားရတဲ့အပိုင်းတွေပါရရှိသေးတယ်အဲ့ဒါကကျတော့ကျွန်တော်တို့တခါလေးလीbreaker တွေတွေပါညာဆိုကြတဲ့အလုံးပါပြီးတာฟอยดรอดิบาริอ่ะไม่ซินซ่าတော့ยะโอเคအဲ့တော့မော်တာလေးโอเคပြောပါမကနေတိကွန်တရာနဲ့လေရလီနဲ့ထားတော့မကနေတိကွန်တရာနေရာမှာလေရလီစသုအစားလုပ်ပြီးတုံးလို့ရလားဆရာ
ม่ยาว relay มา power content มาป่าเอ้ยจะ magnetic connect เอาถูกไหม relay มาดีเลยมิว line ตรง line table ด้วย power content ไม่ใช่ตัว content นี่เดียวไม่แค่ไหนตัวตัดดีโบไม่แค่ไหนเอ้ยจะ relay control circuit มาโอเคเนาะแล้วจําไว้ลูกทีมมาดิณเพียงจ้าลูกสิ forever controller ว่ะโอเคโอเคอารมณ์ไว้ชื่อชื่อหมายติดไว้เลยครับชื่ออมล่ะน้าซ้อมมีคนตะคูละมีป่าวฮัลโหลเสียงโอเคโอเคครับဟိုကွန်ထရိုးစားကပုံမှန်လေးဆရာဟိုဆန်စတောနဲ့မဂန်နက်တစ်ကွန်တက်တာရဲ့ကွန်တက်ဟိုဆန် MO ကွန်တက်က CD ဆက်ထားတဲ့ပုံလေးဆရာโอเคဟိုအပုံမှန်ဆိုရင်ဆရာစတောကိုနှိပ်ထားတဲ့ချိန်မှာစတက်ကိုနှိပ်မော်တာထလေလားဆရာမလဲဘူးစတောကိုနှိပ်ထားပြီဆိုဒီမှာကပွင့်နေမှာပွင့်နေမှာအဲ့တော့ဒီညာ open ဖြစ်ပြီ S2 က open ဖြစ်ပြီလို့မြင်လိုက်အဲ့ဒီမှာ S3 ပဲနှိမ့်နေ S4 ပဲနှိမ့်နေမတားမလဲဘူးဘာလို့လဲဆိုတော့ဒီနေရာမှာ open ဖြစ်နေတယ်။ line ကဒီ S4 ရဲ့ out ဒီပုံလား။ဆရာအပုံမဟုတ်ဘူးဆရာဟိုဆရာ။ဟိုဆရာ strong နဲ့ဟိုဆရာ magnetic connector ရဲ့ MO က CD ဆက်ထားတဲ့ပုံစံ။ strong နဲ့ MO နဲ့ CD ပဲပုံလေး။ဒီပုံမဟုတ်နော်။ဟောမဟုတ်ဘူးဆရာ။โอเค start เนี่ย no เนี่ยเราจะ CD ဆက်ထားတာไม่ရှိဘူးထင်တာပဲပြပြပြဒီဒီလိုမျိုးပဲရှိတာပုံကအကုန်ပြီးဒါပဲရှိတာပဲမဟုတ်လေဇာဟုတ်ဟုတ်ဆရာဟုတ်ပါဟိုဘုံဘုံပြောတာခုနကဘုံဘုံပြောတာတဲ့အဲ start เนี่ยဒီ auxiliary content เนี่ยဆက်ထားရပေါ့ပြ။ဟုတ်တယ်ဟုတ်တယ်။တဘောပေါက်ပြီ။ဒီတရားဟာပြောတာ။ခဏလေးနော်။ခေတရားပြောတာနော်။အဲပုံရက်နေတယ်โอเคจนเอาไปแชร์ให้ดูเตียโอเคครับโอเคสิโอเคแล้วเดี๋ยวซ้ําจี้อ่ะนี่เนาะซ้ําเลยอ่ะเบรกอ่ะตีนไล่มั้ยแล้วคุณน่ะก็สต๊อกနှိပ်ထားတဲ့အချိန်မှာဟုတ်ပြီနော်စต๊อกကိုလည်းနှိပ်လိုက်ပြီစต๊อกနှိပ်ထားတဲ့အချိန်မှာစတက်ကိုလည်းနှိပ်ဒါမဲ့ stack ကိုကနှိပ်တုံးမဲ့ run ပါเนาะလွတ်လိုက်ပြီဆိုတော့ run တော့တစ်ခုလုံးနှစ်ခုလုံးပြန်လူနှိပ်ထားရင် run တယ်လွတ်လိုက် run တော့နှစ်ခုလုံးပြန်လူနှိပ် run တော့ကလီလို့တော့မကောင်းဘူးဒါမဲ့လို့ကိစ္စမရှိနေတော့ကျွန်တော်လက်ကပြန်လွတ်လိုက်ပြီဆိုရင် run တော့step နဲ့ run ရမယ့် function ကဖြစ်ကိုပြင်နေရတာ step နဲ့ run ကို run step နဲ့လို့မ run ဘူးဆိုရင်အဲ့ control circuit ကြီးကမအောင်ပါဘူး okay နော်ဘယ်တော့ကလိကျင်နေဆိုရင် EKDS ဆင်မှာလိုက်ပြီးတော့ကလိလို့ရပါတယ်အများကြီးရှိပါတယ်အဲဒီ EKDS software overview လေးကြတော့ကျွန်တော်နောက်ဆုံးနေ့ကျရင်ပြောပြနော်နောက်ဆုံးနေ့မှာကျွန်တော် software overview လေးပြပြပြီးတော့အနည်းချုပ်လေးနဲ့တင်ကြမယ်ပေါ့နော်ပြီးသွားလို့ရှိရင် recording လေး recording လေးလည်းတင်မေးမှာဆိုတော့ဒီ powerpoint file လေးရမယ်အဲ့လိုဆိုတော့ကြည့်ပြီးတော့ကိုယ်တိုင်လုပ်ကြည့်ပါ hand drawing လေးဆွဲကြည့်ပြီးသွားလို့ရှိရင် EKDS နဲ့အသုံးပြုလို့ရတယ်ဆိုလို့ရှိရင်လည်းစမ်းကြည့်ပေါ့နော်ပြီးသွားရင်ပြီးတော့တခုပြောချင်တာစက်ရုံထဲကလူတချို့က
ဒီ EKDS ကိုအသုံးပြရတယ် EKDS နဲ့အရင်ဆုံး run ကြည့်လိုက်တယ် run ကြည့်လို့ okay မှန်ပြီရပြီဆိုတော့မှသူက hand drawing ထောက်လိုက်တယ် drawing ထုတ်ပြီးတော့မှဒီအလုပ်ရှင်ကိုပြရတယ်ပေါ့နော်ဒါမျိုးကြီးလောက်ကြတယ် okay ပြီးတော့ဒီမှာတစ်ချက်ပြချင်တာကစက်ရုံထဲမှာတွေ့မဲ့ drawing တွေမှာတို့ခွဲရုံတွေရောအကုန်လုံးပဲเนาะတွေ့မဲ့ drawing တွေမှာအခုဒီ drawing တွေဒီကျွန်တော်အခုပြတဲ့တင်ပေးသွားတဲ့ drawing ဒီ left to right ဖတ်ရတာဘယ်ဘက်ကနေညာဘက်ကိုတဖြည်းဖြည်း indicating ဟို indicator lamp တွေ buzzer တွေပါ냐ထည့်ထည့်သလောက်ဘယ်ဘက်ကနေ left to right ဘယ်ကနေညာကိုတစ်စင်ပြီးတစ်စင်ဖတ်ပြီးတော့သွားမှာ okay အပေါ်မှာပြထားတဲ့ဟာကြတော့လေထုံနည်းလောက်မှအတူတူပဲအပေါ်မှာပြတဲ့ဟာကြတော့သူက up to down up to down တစ်စင်ပြီးတစ်စင်ချိန်ပြီးတော့သွားတာဒါကိုလည်းကျွန်တော်နောက်နေ for rubber တွေကြာလို့ရှိရင်ကျွန်တော်ပြောပြပါเนาะအဲ drawing နှစ်ခုကအတူတူပဲအပေါ်ကနေအောက်ကိုဖတ်တာနဲ့ဘယ်ကနေညာကိုဖတ်တာဒါပဲကွာပါတယ်လုပ်ငန်းထဲမှာအဲ့လိုမျိုးတွေ့ပါလေโอเคอ่ะโมฮันสุดท้ายสวัสดีค่ะโอเคအခုလောက်နောက်ဆုံးပဲစလား။ဟောလေအဲ့ dual row စားတဲ့ဒါတို့ power reverse တို့အဲ့ဒီရလေအဲ့ဒီလို motor system ကိုစနေနမဲလားစအမျိုးအစားတိုက်လားစဟာလား။ Okay အဲ့တော့ဟုတ်တယ်။အခုကျွန်တော်တို့ကအခု run အသုံးပြုတဲ့အလုပ်လုပ်ငန်းထဲမှာပေါ့နော်။အခုလက်လေကားကိုမြင်အောင်ကြည့်လိုက်နော်။လက်လေကားလို elevator လိုနေရာမျိုးမှာဆိုရင်အပေါ်ကိုတက်မယ်အောက်ကိုဆင်းမယ်နော်အဲ့တော့အပေါ်ကိုတက်ရင် forward အောက်ကိုဆင်းရင် reverse ဒါဒီ forward reverse တောင်းတယ်ပြီးသွားရင်အခု dual dual ကကြတော့ချက်ချင်းအတုံပြုတ်ကျင်တဲ့နေရာမျိုးမှာပြောမှဆိုရှင်းရှင်းပဲဟို forward reverse တွေမစိစားနေဘူးဟိုအထက်သားစိုက်ရုံလိုပါမှဆိုလွှတ်ဖြတ်တာတို့ပါတို့နော်ပြီးသွားရင်ဟိုခုနကဒီရွေးချယ်တဲ့ဆက်ကပတ်တနေရာထဲကိုပဲတောက်လျှောက်သွားမှဆက်လေကားတို့ပါတို့နော်ဒီလိုနေရာမျိုးတွေမှာဒါအတုံပြုတ်ရဲ့ဟာဒါဒီ DOL DOL နီလန်းနဲ့အတုံပြူမှရမယ့်နေရာမျိုးမှာ DOL ကိုတောင်းလိုက်တယ်အဲ့တော့သူ့ကိုတောင်းတာကလည်းသူ့ကိုတောင်းတာကလည်းအခုဒီမှာမဂနက်တစ်ကွန်ဒက်တာလည်းပါတယ် overload relay လည်းပါတယ်နှစ်ခုလုံးပါပြီးတောင်းလဲဆိုရင် motor stator နီလို့ခေါ်တယ်တို့ DOL နဲ့တိုက်ရိုက်ပေးပြီးတောင်းတော့ DOL control နီနဲ့တောင်းတော့ DOL motor stator ဆိုပြီးဖြစ်သွားတယ်ဓာတ်လေကားမှတောင်းတဲ့ဟာကြတော့ forward နဲ့ reverse ကို control forward rubber control ကိုတောင်းတယ်အဲ့လိုဆိုရဲအတွက် forward rubber motor stator ဆိုပြီးတော့ဖြစ်သွားတယ်အသုံးပြုတာတော့ဒီပစ္စည်းပဲ control စင်ထဲပေါ်မူတည်ပြီးတော့ cover ကွဲသွားတယ်ပြီးရင် star data တွေရှိမယ် star data ကကြတော့အဲ့ motor ဒီမှာဟိုက star နဲ့ဆက်မရမယ် data နဲ့ဆက်မရမယ်ဒီလိုမျိုး function တွေပါတယ်အဲ့ star data ကိုလည်းဒီ magnetic connector ကိုပါလို့ relay နဲ့ပဲတောင်းတာပဲအဲ့လိုဆိုရဲအတွက် stator တစ်မျိုးပဲ stator ကို star data နဲ့တောင်းတဲ့အတွက် star data stator ဆိုပြီးတော့ဖြစ်သွားတယ်ပြီးတော့နောက်ထပ်အကြီးကြီးတုံးရတာတွေရှိသေးတယ်မော်တာအကြီးကြီးတွေမှာကျွန်တော်တို့ overload တုံးလို့မရဘူး overload relay တုံးပြီးဆိုလို့ရှိရင်ကျွန်တော်တို့မော်တာ run လိုက်ပြီးဆိုရင်သူ့ရဲ့မော်တာရဲ့ ampere ကြီးတဲ့အတွက် overload ကဖြတ်ချတယ်မော်တာ run လိုက်ဖြတ်ချတယ်ဘယ်လိုမှ run လို့မရဘူးအဲ့လိုနေရာမျိုးမှာဆိုရင် bypass ဆိုပြီးတော့ magnetic conductor နောက်တစ်လုံးကိုတုံးပြီးတော့ bypass နီးနဲ့တုံးရတယ်ပြီးတော့ရင်အဲ့ဒီ bypass နီးနဲ့မတုံးဆိုရင်နောက်တစ်နေရာကျတော့ auto transformer ဆိုပြီးရှိတယ်အဲ့ဒီ auto transformer နီးနဲ့အသုံးပြုလို့ရတယ်အဲ့အဲ့ဒါတွေကလည်းစတက်တာပဲ auto transformer နီးနဲ့အသုံးပြုရင်လည်း magnetic connector တွေ overload တွေပါတာပဲအဲ့တော့ auto transformer စတက်တာဆိုပြီးဖြစ်တယ် bypass နီးနဲ့အသုံးပြုရင် overload bypass စတက်တာဆိုပြီးဖြစ်သွားတယ် VFD နဲ့တော့ soft စတက်တာတွေပါလည်းဖြစ်သွားတယ်ဆရာနောက်ဆုံးမိတ်ဆွေတွေဟောတာဆရာခုနောက်ပြောလိုက် 88 ဆိုလားမသိကြားလိုက်တယ်ကြားဟုတ်ကဲ့ 88 ဟုတ်ကဲ့ကွန်ဒရာအတွက်မဂနက်တစ်ကွန်ဒရာအတွက်ဘယ်လိုပြောရလဲဆရာမဂနက်တစ်ကွန်ဒရာ88အဲတင်မောသားတွေအသုံးပြုတယ်ခွဲရုံတချို့မှလည်းသုံးပါတယ်ပြီးရင်အိုင်းရှိုင်ဒက်ဂရိန်းတွေမှလည်းသုံးတယ်ကျတို့ဟိုတော့ကျတော့လဲဟိုပေါ့နော်ဟိုပြောချင်တာကဥပမာပြ CV ဆိုလို့ရှင် 52 တို့အမ် DS ဆိုရင် 89 တို့အဲ့လိုမျိုးတွေတွေ့ဘူးလို့လေဟုတ်တယ်ဗျဟုတ်တယ်သုံးတယ်ဟုတ်ကြခွဲရုံတွေသုံးတယ်အဲ့လိုမျိုးကနန်းအနေနဲ့သုံးတယ်ဆရာအဲ့ဒါဆိုဒီအမျိုးဟိုဘယ်လိုမလဲအဲ့လို DOL ကို start data ကို forward reverse တ
ตัวไอ้มอเตอร์เซนเนี่ยกับมาไอ้หาดิไปเสียบ่สิไอ้ตะชาไตปูนไม่ใช่หรอเซนน่ะก็ตนเราคณะบอกแก่ดิ GUI เย forever เย start data เย auto transformer เย source data เยญาติว่าพี่ไอ้5ผู้ไปတွေ့တယ်ဗောเนาะถัดไปแล้วไม่ใช่โอเคครับจิ๊ดจะมาแล้วโอเคครับแกกดไหนบายโอเคครับโอเคอ่ะส่วนอารมณ์ไว้เจื้อสุหมายติดมาเลย